အလုံးမင်းမင်္ဂလာများကောင်းစက်တဲ့ channel မှာပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာခုနှစ်ဆက်ပြီးမယုတ်တမ်းပြီးတော့ဖိုင်လိုက်ရတော့ဒေါ်လာကြီးက2လပိုင်း3လပိုင်းနဲ့မှအပြောင်းလဲတစ်ခုဖြစ်မယ်ဆိုပြီးပြောထားတယ်ကိုနေနေဝဲယုတ်တမ်းပြီးတော့ဖိုင်လိုက်ကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာဒီနေ့မှာကိုနေနေဝဲအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့နောက်ထပ်ဘယ်လိုအကြောင်းတွေကိုဆက်လက်ဆွေးနွေးတင်ပြထားသလဲဆိုတော့ကိုအလုံးဝင်ရောက်ကြည့်ရှုလေ့လာသုံးသပ်ဝေဖန်ပေးကြပါအောင်ခင်ဗျာအလုံးကိုလည်းကောင်းဆက်တဲ့ထားတာမှအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအခုလက်ရှိအချိန်တွေရဆိုတော့ကျွန်တော်အားလုံးကိုနည်းနည်းလေးသတိပေးချင်တာရှိတယ်ကျွန်တော်တို့ဒီ2လပိုင်းနဲ့3လပိုင်းနဲ့မှာတော့အချိန်တွေတမျိုးမျိုးပြောင်းလဲလာမဲ့အချိန်တွေမျိုးတွေရှိတယ်ပေါ့နော်လက်ရှိစစ်ကောင်စီရဲ့ရုပ်ရော့ကြဆင်းလာတဲ့အချိန်တွေကိုပြန်စဉ်းစားကြည့်ရင်တိုင်းပြည်ကိုဘယုတ်ပြက်ဖြစ်အောင်မျိုးမျိုးသူတို့လုပ်ထားတယ်ပေါ့အဲပြီးတော့ UNG နဲ့ပတ်သက်ပြီးတော့ဝေဖန်တာတွေကိုဝေဖန်တာတွေကိုရှော့ပြောဖို့ပြောလာတယ်နော်အဲပြောလာတဲ့အပေါ်မှာလဲကျွန်တော်ကဒီ UNG ဘာကြောင့်အင်အားနှင်းနေလဲဘာကြောင့်အရှိမရောက်တာလဲဆိုတဲ့ပြဿနာက CRPH ကြောင့်လို့ပဲကျွန်တော်တက်တက်ဆွဆွဲကျွန်တော်တို့လက်ရှိတွားနေတဲ့နိုင်ငံရေးကာလမှာလက်ရှိကျွန်တော်တို့ဖြစ်ပြနေတဲ့ဒေါ်လာရေးကာလရဲ့နောက်နေကြံ့ကြာမှုတွေအားလုံးဒီနောက်နေကြံ့ကြာမှုတွေအားလုံးဒီ CRPH မှာတောင်းဝန်ရှိတယ်လက်ရှိကျွန်တော်တို့တိုင်းပြည်ရဲ့အလားအလာကိုကြည့်လို့ရှိရင်တော့တတိထားရမယ့်အခြေအနေတွေကျွန်တော်ဖြစ်ပေါ်နေတဲ့ပြည်သူလူထုဒုက္ခရောက်လာနိုင်တဲ့အကြောင်းတရားတွေဒါတွေကိုကျွန်တော်တို့စဉ်းစားဖို့လိုတယ်နောက်မကြာသောအချိန်ကာလတော်တွေမှာစစ်ရေးအချိန်ဟုန်တွေကမြင့်တက်လာမှာဖြစ်တဲ့အတွက်မလို့ကျွန်တော်တို့ပြည်သူလူထုအနေနဲ့လည်းသတိဝိရိယရှိဖို့တော့လိုမယ်ကျွန်တော်တို့အလုံးစုံမပြောင်းလဲနိုင်ရင်တော့မှအကြောင်းတရားတစ်ခုခုကိုတော့ပြောင်းလဲသွားဖို့ရှိတယ်လက်ရှိကျွန်တော်တို့စကိုင်းတိုင်းမှာဖြစ်ပြနေတဲ့အဖြစ်အပျက်ကိုပြန်တုံ့တက်မယ်ဆိုရင်ဤအဝနယ်မြေတွေစိုးမိုးမှုမရှိတဲ့ဒေသတွေမှာထိန်းချုပ်ကုတ်ကဲမှုအားနည်းတဲ့အတိုင်းအတာမှာ UNG အနေနဲ့လက်လမ်းမမီနိုင်တဲ့နေရာတွေမှာတိုင်းရမကုတ်ကွယ်နိုင်တဲ့နေရာတွေမှာဖြစ်နေတာဖြစ်တယ်။နောက်တစ်ချက်တကယ်လို့လက်ရှိတွားနေတဲ့တော်လန်ရေးမှာကျွန်တော်တို့ဗမာတွေတွေ့ဝေနေအောင်မယ်ဆိုရင်တော့တော်လန်ရေးဒီဟုတ်တယ်ကိုမနက်ဖြန်လေးလောက်မှာပဲ join တော့ကျွန်တော်လက်ရှိကတော့ public တိအောင်တော့နည်းနည်းလေးတတိပေးမှရမယ်အဲကျွန်တော်တို့ဒီနေ့ဘုံနကားချီကလူတွေပြန်လွတ်တဲ့ကြားတယ်ဝမ်းသာပါတယ်ကျူးစွာပါတယ်နောက်နောက်ဒီလိုမဖြစ်အောင်ခရီးဆိုင်ဖို့လိုတယ်အဲမနေ့ကသတင်းတပုတ်တက်လာတဲ့အခြေအနေကိုကျွန်တော်တို့ပြန်ပြီးတော့တွက်ကြည့်တဲ့ခါကျတော့ဒီနေ့ချင်းဟောကွန်မန်ဝမ်းဟောကွန်မန်ပေါ့နော်သူတွားနေတဲ့အဲလက်ရှိတွားနေတဲ့အခြေအနေကိုပြန်ကြည့်ကြည့်ရင်တော်လန်ရေးကိုလက်ဦးမှုယူခြင်းတဲ့အခြေအနေမျိုးတွေကျွန်တော်တို့အများကြီးတွေ့ရတယ်ဒါတွေမဖြစ်တဲ့ကိစ္စတွေအဲ့တော့ကျွန်တော်တို့လက်ရှိတွားနေတဲ့တော်လန်ရေးတစ်ခုလုံးကိုပြောင်းလဲဖို့ဆိုရင်ကျွန်တော်တို့အားလုံးယူသားဖို့လိုတယ်ကျွန်တော်တို့ဒီလက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုပြန်သုံးသပ်ရင်အရန်ကုန်မှာအောက်တန်းစားနိုင်ငံရေးတဲ့အောက်တန်းစားတော်လန်ရေးသမားတွေရှိနေလို့ကျွန်တော်တို့ပြည်သူတွေအကုန်စုံစမ်းဖြစ်နေတာတကယ်တော့ပုံမှန်လေးလေးပြောရလို့ဆိုရှင် CRPH ကြောင့် UNG ဖြစ်ပေါ်လာတယ်ပေါ့ CRPH ကနိုင်ငံရေးအခြေအနေရမဆွေးနွေးတဲ့အခါကျတော့တိုင်းရင်းသားတွေနဲ့လိုအပ်တဲ့အခြေအနေတစ်ခုကိုမဖန်တီးနိုင်တဲ့အတွက်မလို့ကျွန်တော်တို့တွေကတော်လန်ရေးကိုတိုင်းရင်းသားအရာဝင်နဲ့လက်တွဲညီညီဟန်ချက်ညီညီမဆောင်ရနိုင်ဘူးဖြစ်တယ်။အဓိကလက်သက်တရားခံကိုပြန်ကြည့်မယ်ဆိုရင် UNG မှာပါတဲ့ပုံကိုယ်တွေကကျွန်တော်တို့ NLD ပါတီ CWCC စီထဲမှာရှိနေတဲ့လူတွေကလောင်းရေမကင်းဘူး။အဲကျွန်တော် UNG နဲ့ပတ်သက်ပြီးတော့မပြောပါနဲ့ UNG နဲ့ပတ်သက်ပြီးတော့တောက်လျှောက်ကြီးဝေဖန်ပါနဲ့လို့ပြောတယ်။ကျွန်တော်တို့က UNG ကိုဝေဖန်တာမဟုတ်တိုက်ခိုက်တာမဟုတ်လိုအပ်ချက်တွေလိုနေတာတွေကိုကျွန်တော်တို့ကထောက်ပြတာ။နောက်တစ်ချက်အဒီဆောလာဆိုပါကပါပါလာပါပါပါဘာလို့ဖြစ်ပေါ်လာလဲဆိုရင်ကျွန်တော်တို့ထောင်ထဲရောက်နေတဲ့အချိန်ကာလမှာလက်တို့ကိုလာပိုင်းနဲ့ဆယ်လိုက်ပိုင်းကြားမှာ MOD ဆိုပြီးတော့စဖွဲ့ပြီးတော့ဆောလာပြော CRPH ကလွှတ်တော်ကိုယ်စားလှယ်တွေနဲ့စုဖွဲ့ပြီးတော့သွားရပြဿနာအဓိကကကျွန်တော်တို့လုပ်နေတဲ့တော်လန်ရေးဒီပါတီနိုင်ငံရေးမဟုတ်ဘူးဆိုတာကိုဂျီဝါအဖြစ်နားလည်ထားဖို့လိုတယ်အခုလက်ရှိပါကပါတွေမှာရှိတဲ့လူတွေအကုန်လုံးဒီပါတီရဲ့လောင်းရေးမကင်းတဲ့ပြဿနာတွေအဲပါတီထဲမှာတကယ်ရှိခဲ့ဘူးတဲ့လူတွေရဲ့လက်ဝေခံတွေဖြစ်တယ်အဲ့တော့နိုင်ငံရေးကိုဘူးမသိကိုမသိနဲ့ငါပြောစကားယုံငါပြောတာလုံငါခိုင်းတာလုံဆိုတဲ့အချိုးမျိုးတွေကျွန်တော်တို့ကောလင်းဝင်သူပင်လယ်ဘူးဟုံးမလင်းနော်အဆရှိတယ်ပြေပေါ့နောက်တော့စကိုင်းရွှေဘူးနော်ဒီဘဲရင်ကျွန်တော်အခုလက်ရှိကြည့်နေတဲ့နေရာဒီဘဲရင်ကဂျီဝါကလူတွေပါပါဒဇယ်ကလူတွေပါပါအဲကျွန်တော်ကလက်လမ်းမီတလောက်ချိဆန်းတယ်ကျွန်တော်လုတ်တင်လုတ်ထိုက်တာတွေကိုကျွန်တော်လုတ်တယ်ကျွန်တော်တို့ကိုစွတ်စွဲတိုက်ခိုက်နေတဲ့လူတွေကိုလည်းကျွန်တော်တို့ကခရုဆိုင်နေမှာမဟုတ်ဘူးဒါပေမဲ့လည်းပြည်သူလူထုကိုလိန်လို့မရဘူးဆိုတဲ့ဟာတော့ကျွန်တော်တို့ချပြဖို့လုပ်တယ် CRPH ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုကင်ဆွဲပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကသွားရတဲ့အဖွဲ့အစည်းဖြစ်တယ်အနိုင်ရလို့တော့ကိုယ်စလဲပါလို့ပြောတော့များလဲယနေ့အာဏာသိမ်းမှုဒီစစ်အာဏာရှင်မင်းအောင်လိုက်ဒီနော်ဘိုးချုပ်မင်းအောင်လိုက်ဘာလို့သိမ်းလဲ2008ဖွဲ့စည်းပုံအခြေခံဥပဒေရပြဋ္ဌာန်းချက်မှာပါတဲ့
အဲ့ဒီနှစ်နှောက်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေရဲ့မူအတိုင်းကိုသူကနိုင်ငံတော်တပ်မတော်ဒီဟုတ်လားဒီနှစ်နှောက်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်ရအလို့ငါထိမ့်သိမ်းဆောင်ရရင်နိုင်ငံတော်ဤတရားဥပဒေစိုးမိုးကြီးလုံခြုံရေးနော်ဒါတွေနဲ့ကာကွယ်ဆောက်ရှောက်ရမယ်ဆိုတဲ့ပြဋ္ဌာန်းချက်တွေနဲ့အညီတစ်ဖက်သက်အာဏာသိမ်းလိုက်တယ်ဟုတ်ပြီနှစ်နှောက်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့တက်လာတဲ့အစိုးရတရားဖြစ်သွားတယ်နှစ်နှောက်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေအရဖွဲ့စည်းရတဲ့ဆရာဘေးဖြစ်တယ်အဲ့တော့နှစ်နှောက်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေအရမေးအောင်လာစကားပြောနေတယ်အဲ့တော့ကျွန်တော်တို့မှစဉ်းစားကြတာတစ်ချက်ရှိတယ်နိုင်ငံတကာကနိုင်ငံတစ်ခုကိုပူဇော်ပြုတယ်နိုင်ငံတကာကနိုင်ငံတစ်ခုကိုအသိမှတ်ပြုတယ်ဆိုတာဖွဲ့စည်းပုံအခြေခံဥပဒေဆိုတဲ့မာသာလို့ရှိရတယ်အဲကိုရေမလက်ဖန်ကြားမှာပဲနည်းနည်းလေးချိန်လိုက်ပြာနော်ကျွန်တော်တို့ကတော့တိတ်ဟိုဆောင်းတော့အောက်တန်းစားတော်လိုင်းသမားတွေအောက်တန်းစားအကောက်ပုံးနေတယ်ကျွန်တော်တို့ဟိုလုပ်တဲ့အခါကျတော့ကျွန်တော်တို့တိတ်ကြီးမဆိုင်ပါဘူးကျွန်တော်တို့လည်းတက်တက်ပဲဝေမှာမယ်အရှိရှိတရားကိုပြောမယ်ယနေ့နိုင်ငံရေးယနေ့တော်လိုင်းဘာလို့ဘာကြောင့်နှောက်နေနေလဲဆိုနှစ်နှောက်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုဂိုင်ဆွဲပြီးတော့နှစ်နှောက်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေရအနိုင်ရလို့တော့ကိုယ်စားလှယ်လို့ပြောတယ်ကျွန်တော်1990ခုနှစ်ရွေးကောက်ပွဲမှာပြည်လုံးကျွတ်အထွေထွေရွေးကောက်ပွဲကြီးမှာ NLD ပါတီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဝက်ဝက်ကွဲအောင်မြင်သွားတယ်။နော်အဲ့ဒီအချိန်ကကျွန်တော်တို့မြန်မာနိုင်ငံမှာတပ်ပေါင်းစုမရှိခဲ့တဲ့ပြဿနာ။အဲ့ဒီအချိန်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေမရေးဆွဲမီ1990ခုနှစ်ရွေးကောက်ပွဲမှာနာဝတနာအဖဆိုပြီးတော့ဖြစ်ပေါ်လာတယ်။နာဝတလက်ထက်နိုင်ငံတော်ညွှန်ပြပြနေတဲ့တိဆောက်ရေးပွဲတိုင်းပြည်ရဲ့ဗျုပ်ပြပြဖြစ်နေတဲ့အထွေထွေအကျက်တဲတွေကိုတပ်မတော်ကထိမ့်သိမ်းရအလို့ငါဆိုပြီးတော့နော်90မြင်းဆောင်တင့်မြင်းဆောင်90ဆိုတဲ့ကြီးညာချက်တွေ3မြင်းဆောင်90ဆိုတဲ့ကြီးညာချက်တွေနော်အဲ့လိုကြေညာချက်တွေထွက်ပြီးတော့နိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုတစ်ဖက်သက်သိမ်းလိုက်တယ်။ကျွန်တော်တို့60အမှတ်လွှတ်တော်90လေးအကုန်လုံးကိုမြင်းပြိုင်ကွင်းလို့ခေါ်တဲ့ကျွန်တော်တို့လက်ရှိရန်ကုန်ကမြင်းပြိုင်ကွင်းမှာကြက်ဆန်ကွင်းမှာအကုန်လုံးဖမ်းဆီးချုပ်နှောင်ပြီးတော့လူ3000ကျော်လွှတ်တော်အမှတ် 3000 ကျော်ပေါ့နော်။လက်လန်းမီတလောက်သူတို့ဖမ်းပြီးတော့အဲပါတီဝင်တွေကအစသူတို့အဲ့မှာအကြေကျုပ်ထားတယ်။အဲ့ကလည်းလူရွေးပြီးတော့မှစစ်ကြောရေးပို့တဲ့လူကိုပို့ထောင်ထဲပို့တဲ့လူကိုပို့လက်မှတ်ထိုးပြီးပြန်လွှတ်တဲ့လူကိုလွှတ်တယ်။အဲ့တော့1990အမှတ်တွေကဘာပြောလဲဆိုတော့အဲကျွန်တော်တို့မြန်မာနိုင်ငံမှာနိုင်ငံရေးအကြောင်းကိုနားမလည်တဲ့ခါကျရင်နိုင်ငံရေးအကြောင်းကိုကျွန်တော်တို့ပြည်သူတွေလည်းသိရမယ်။ကျွန်တော်တို့တော်လိုင်းအင်အားစုတွေလည်းနားလဲရမယ်။အဲ့တော့90အမှတ်တွေက90ရလတ်ကူတာအပြူရန်ဆိုပြီးတော့ပြောတယ်အဲ့တော့စစ်အုပ်စုဘူတန်းရွှေတို့အုပ်စုကနိုင်ငံရေးဘာဝရတဲ့ခါကျတော့အဲနိုင်ငံတစ်ခုကိုကိုစားပြုတဲ့လွှတ်တော်ကြီးတော့ရှိပါပြီလွှတ်တော်ကိုယ်စားလှယ်တော့ရှိပါပြီဒါနဲ့အုပ်ချုပ်မဲ့အခြေခံဥပဒေဗမာလဲဆိုတဲ့ပြဿနာပေါ်လာတာအဲ့တော့အခြေခံဥပဒေရေးဆွဲရအောင်လုပ်တာဆိုပြီးတော့အဲကျွန်တော်တို့ဆန္ဒပြကြတဲ့ခါကျတော့နော်အဲ့လိုဆန္ဒပြကြတဲ့ခါကျတော့ကျွန်တော်တို့လက်ရှိအာဇာနီဗိမာန်လို့ခေါ်တဲ့ရွှေတကုံတွေးစည်းကဏ္ဍမှာလူ82ယောက်သေသွားတယ်အဲ့ဒါဘလူးလက်ချက်လဲဆိုတော့ကျွန်တော်တို့ကတော့မပြောဘူးတမိုင်းကိုလေးလာလူတို့ကိုလမ်းပေါ်ခေါ်ထုတ်တယ်လူတို့တွေရိုက်တက်ခံတယ်လူတို့တွေထောင်ကြပါတယ်အဲ့တော့ကျွန်တော်တို့ကပြောချင်တာ1990အမတ်တွေက90ရလက်ကိုအတီးပြူရန်ဆိုတော့တနိုင်ငံလုံးကလည်းလက်ခံတယ်တနိုင်ငံလုံးကလည်းအဲအားပေးတယ်ပေါ့ဖွဲ့စည်းပုံအခြေခံဥပဒေမရှိဘူးဆိုတဲ့ပြဿနာနဲ့စစ်တပ်ကမတရားအာဏာလုလိုက်တယ်အဲ့တော့အာဏာလုပြီးတဲ့အချိန်မှာအဲဒီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲမယ်ဆိုပြီးတော့အချိန်ဆွဲသွားတယ်ကာလတစ်ခုပေါ့2008ဖွဲ့စည်းပုံအခြေခံဥပဒေကြီးပေါ်ပေါက်လာတဲ့အချိန်ကြီး1990ရနေပြီးတော့91 92 93 94 95 96ထိကိုအထွေထွေပြဿနာတွေမျိုးစုံတက်လာအဲ2002ခုနှစ်ဒီဘက်ရင်ပြဿနာတွေတက်လာတယ်ဒေါ်အောင်ဆန်းစုကြည်ကိုဥအောင်တောင်းလောက်ကြတယ်ဘူချုပ်ခင်ကျုံကကယ်လဲလို့တော့ပြောတာပေါ့ဒါပြည့်ကျွန်တော်တို့ကတော့မယုံဘူးစစ်အုပ်စုကတို့တို့ဘယ်လိုပြောပြောကျွန်တော်တို့ကဒီကောင်လေးကိုယုံကြည်မှုရှိတာအဲ့တော့ကျွန်တော်မြန်မာနိုင်ငံရဲ့အနာဂတ်ပြစ်ဆုံးပံအတိတ်ကာလတွေကိုပြန်ကြည့်မယ်ဆိုရင်အရင်အမတန်မှယဉ်လေးစရာကောင်းတယ်ဘာလို့ဆိုဒီဥပဒေနဲ့ပတ်သက်ပြီးတော့လက်တလုံးကျလုံနေတဲ့စစ်အုပ်စုရဲ့အငွေစားမွေခံတွေကိုသိပါလေရနဲ့ကျွန်တော်တို့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲခဲ့တဲ့အချိန်ကလည်းနာဂတ်မုံတိုင်းဖြစ်တဲ့အချိန်မှာမှရေးဆွဲခဲ့တာအဲ့တော့ပြည်သူလူထုတရားလုံးကထောက်ခံပါတယ်ဆိုပြီးတော့ဆန္ဒခံယူခဲ့တယ်သူတို့ကြမ်းခံရေးပါတီကတင်းပြစ်ကြက်ပြစ်ကောင်တွေမူပေးမပေးကောင်တွေနဲ့ဖွဲ့စည်းကြတယ်အဲ့နောက်ရှိဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ထောင်ထဲမှာဒီစစ်တမ်းတွေကောက်ကြတယ်။နောက်ရှိဖွဲ့စည်းပုံအခြေခံမူတွေကိုပြောပြီးတော့ကျွန်တော်တို့ KNU အဲ့ဒီအချိန်ကအစည်းအုံးမှာရှိတဲ့ကျွန်တော်တို့ဒီနိုင်ငံရေးဘက်မှာပေါ့အုပ်ချုပ်ရေးဘက်မှာပါတဲ့ဖရိုမန်ရှာကလက်မခံခဲ့ဘူး။အဲ့ဒါဖရိုမန်ရှာလက်မခံခဲ့တဲ့ပြဿနာမှာဖရိုမန်ရှာပြက်ပြက်သားသားငင်းခဲ့တယ်။ကျွန်တော်တို့ KNU စည်းအုံးနော်ဒီကျွန်တော်တို့ဒီ KNU ဒီ KNU ပေါ့နော် KNU ပဲပြောရမှာပေါ့။ KNU ဆိုတာအုပ်ချုပ်ရေးအဖွဲ့ KNL ဆိုတာတိုက်ခိုက်ရေးအဖွဲ့။အဲ့တော့ဖရိုမန်ရှာကိုသူရွှေမန်းကနေပြီးတော့မြတ်ထုံးကိုလှုပ်ချန်ခိုင်းတယ်။မြတ်ထုံးကတဆင်ကျွန်တော်တို့အဲ့ဒီအချိန်ကဒီကျွန်တော်တို့ဒီ BGN နဲ့ဆက်နွယ်တဲ့အဖွဲ့အစည်းတွေကတကယ်လူမိုက်တွေနဲ့ကြေးစားလူမိုက်တွေနဲ့ဖရိုမန်ရှာလောက်ကြံခံရတယ်။နောက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုပြက်ပြက်သားသားညှင်းဆန်ခဲ့တဲ့ကျွန်တော်တို့ရဲ့ဒီတကယ်ပညာတတ်ကရင်ပညာတတ်ကရင်နိုင်ငံရေးအတွေးခေါ်လုံးဝမြင့်တဲ့ဖရိုမန်ရှာလောက်ကြံခံရတယ်ပေါ့။အဲ့တော့ကျွန်တော်တို့တမိုင်းတွေကိုပြန်ကြည့်တဲ့ခါကျတော့ကျွန်တော်တို့တကယ်နေလာခံခဲ့ရတာကျွန်တော်တို့တိုင်းပြည်မှာတကယ်လောက်ရဲကန်ရဲပြက်ပြက်သားသားညှင်းဆန်ရတဲ့လူတွေကအသေးခံရတယ်။ပိဆက်ရဲပိဆက်ခံခဲ့ရတယ်။ကျွန်တော်တို့မြန်မာနိုင်ငံရေးကိုပြန်ကြည့်ကြည့်ယနေ့တော်လိုင်းရေးဘာလို့မအောင်မြင်လဲ။အချိန်တိုတွင်းမှာအောင်မြင်ခဲ့တဲ့ရခိုင်တပ်တော်အေးရခိုင်တပ်တော်အေအေကိုပြန်ကြည့်မယ်ဆိုရင်ရခိုင်တပ်တော်အေအေဒီကျွန်တော်တို့2002ခုနှစ်ကစပြီးတော့ဖွဲ့စည်းတယ်ကျွန်တော်2005မှာတချိန်ပြက်စီးခဲ့တယ်2009 2008မှာကျွန်တော်တို့ကိုကျော်ဟန်တို့အုပ်စုတွေအဲကျွန်တော်တို့ဒီတရက်တပင်စိတ်မှာသူတို့မလာခင် UNLA အေအေကစလာခဲ့တယ်ပေါ့အဲကျွန်တော်အေအေတမိုင်းကိုမေးမယ်ဆိုပြောမယ်ဆိုတော့အေအေကတကယ်အေအေထဲမှာရှိရရခိုင်တပ်တော်အေအေထဲမှာရှိတဲ့ခေါင်းဆောင်တွေကအဲဘူချုပ်ထုံးမြန်နိုင်ရတော့ခဏတာပေါ့ဘူချုပ်ထုံးမြန်နိုင်နောက်တော့မှသူပါလာတာပေါ့နော်ပူပေါင်းပါဝင်လာတာပေါ့အဲတော့လက်ရှိအချိန်မှာကျွန်တော်တို့ကရခိုင်တပ်တော်အေအေကဒီကျွန်တော်2019မှာစပြီး2019 session မှာစပြီးတော့တိုက်ပွဲဝင်ခဲ့တယ်အဲ့တိုင်းရင်းသားတွေကကူညီပံ့ပိုးမှုတွေနဲ့အဲ့ချိန်ကရခိုင်တပ်တော် AA ထဲမှာလူ300ကျော်ပြည့်ဘူးယနေ့ကာလရခိုင်တပ်တော် AA မှာအင်အား6000ကျော်ရှိတယ်မြန်မာနိုင်ငံမှာလက်နက်ကိုင်အဖွဲ့အစည်းထဲမှာအင်အားအများဆုံးကရခိုင်တပ်တော် AA အဲ့တော့ကျွန်တော်တို့ကဒီရခိုင်တပ်တော် AA တည်တဲ့ကျွန်တော်ဒီတော်လိုင်းကာလမှာဘုချုပ်ထုံးမြန်နိုင်ကိုကျွန်တော်တို့ဖုံးဆက်တယ်
ပြောပြလို့ရင်းနာစရာကြီးနည်းနည်းအောင်လို့မင်းတို့ဘာလုပ်နေလဲမင်းကဘာကောင်းလဲလို့မေးတဲ့ကောင်တွေကိုကျွန်တော်တရားရှင်းပြမယ်အဲ့ညာဘုချုပ်ထုံးမြက်နိုင်ကိုကျွန်တော်ဖုံးဆက်တယ်မင်းအဲ့လိုလုပ်လို့မသိဘူးတဲ့ကျညာတက်တော့ထုတ်ပေးပါတဲ့စစ်ပွဲမှာမပါကျင်ဘူးဆိုရင်တော့မှရခိုင်တက်တော့အေးနဲ့အာနာသိမ့်မှုကိုလက်မခံပါဘူးဆိုတဲ့ဟာတော့ငါတို့မျက်နှာကိုတက်တက်ကြည့်ပြီးတော့ထုတ်ပေးပါဆိုတော့ဘုချုပ်ထုံးမြက်နိုင်ထုတ်ပေးခဲ့တယ်အဲ့တော့ကျွန်တော်တို့ကတမိုင်းနေပြန်ပြောတဲ့ခါကျရင် UNRA ကဘာလုပ်နေလဲဆိုတော့ UNRA ကအာနာသိမ့်ပြီးတော့မင်းအောင်လိုက်စစ်အုပ်စုအာဏာသိမ်းပြီးတဲ့အချိန်မှာပထမဆုံးစပြီးတော့ကန့်ကွက်ခဲ့တာ UNRA ပထမဆုံးစပြီးတော့ကြီးညာချက်ထုတ်ပြန်လာခဲ့တာ UNRA ကျွန်တော်တို့မှာတမိုင်းနေရှိတယ်เนาะမှတ်တမ်းနေရှိတယ်အဲ့တော့ကျွန်တော်တို့ဒီတိုင်းရင်းသားအရေးနဲ့ပတ်သက်ပြီးတော့ TNL နေနဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့တွေအများကြီးလုပ်ခဲ့ပေးဘူးလားရှိတယ်ကျွန်တော်တို့ရှိတာတက်မှုတွေလည်း TNL မှာကြာသွားတာရှိတယ်တမိုင်းတွေကိုပြန်ပြောရရင်တော့အများကြီးပေါ့ဗျာအဲ့တော့ပြန်ဆက်ကြမယ်ဒီနေ့မင်းအောင်လိုက်အုပ်စုဒီနေ့မင်းအောင်လိုက်အုပ်စုဘာကြောင့်ပြည်သူကိုရက်ဆက်ရတာလဲခေတ်ဆက်ဆက်ဒီစစ်အုပ်စုရဲ့အမွေစားအမွေခံတွေနဲ့ဒီစစ်အုပ်စုရဲ့ပိုင်ဆိုင်မှုတွေကနည်းနည်းတော့မဟုတ်ဘူးဒီအာဏာသိမ်းမှုမှာရွှေမန်းတို့ဆက်နက်မကင်းလို့တန်းရွှေတို့ရဲ့ဆက်နက်လည်းမကင်းဘူးမင်းအောင်လိုင်က2018ဂျားကြောက်ဂျားပြက်ရုပ်ောက်ပွဲမှာတဲကူကအာဏာသိမ်းမှုအစီအစဉ်ရှိတာမင်းအောင်လိုင်က2008ဖွဲ့စည်းပုံအခြေခံဥပဒေကိုလုံးဝကြိုက်တယ်လို့ဒါပေမဲ့အဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကလည်းတရုတ်ကဆွဲခဲ့ပြီးတာတရုတ်ကလက်ခံခဲ့လို့ကဘာကအတိမပြုတ်လာအဲ့တော့တိတ်ဆိတ်လို့စစ်တပိုင်းအစုကတက်လာအဲ့တော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေရှုပ်ထွေးတဲ့ပြဿနာပေါ့ဗျာယနေ့တော်လန်ရေးကလိုရာခီးမရောက်တဲ့ဟာအဲ့တော့ကျွန်တော်တို့တိုင်းရင်းသားတွေနဲ့ညှိနှိုင်းတဲ့အချိန်မှာ Federal Charter ရေးဆွဲတယ် CRPH ကအရင်ဆုံးထွက်သွားတယ်။တချို့နိုင်ငံရေးနားမလည်တဲ့လူတွေနိုင်ငံရေးနဲ့အလှမ်းဝေးတဲ့လူတွေတော်လှန်ရေးနဲ့အလှမ်းဝေးတဲ့လူတွေကျွန်တော်တို့တွေ Facebook ပေါ်ကပေါ်လာတဲ့သတင်းတွေနဲ့ကျွန်တော်တို့ YouTube မှာတက်လာတဲ့သတင်းတွေလောက်တာလူတွေကအားကိုးပြီးတော့တော်လှန်ရေးဆိုပြီးမြင်ကြတာ။တချို့ Telegram မှာသတင်းအထုတွေတင်တာတွေရှိတယ်။အဲ group ခွဲပြီးပြောတာတွေရှိတယ်။ဆိုလိုချင်တာကကျွန်တော်တို့တိုင်းပြည်မှာ1990ရွေးကောက်ပွဲရလဒ်ကိုပတ်ပြဲသွားတော့88တောခုចောင်းသားတွေနဲ့အတူကျွန်တော်တို့ NCGUB ဆိုပြီးတော့93မှာစပေါ်ခဲ့တယ်ပေါ့ဗျာ။NCGUB ကမေတ္တရဒမာနေဘလောအဂရိကဘဖယ်ရယ်မူကိုလက်ခံခဲ့တယ်အဲ့ဒီဖယ်ရယ်မူကယနေ့ချိန်ရှိတယ်တိုင်းရင်းသားတိုင်းကလည်းလက်ခံတယ်ကျွန်တော်တို့တိုင်းပြည်ပေါ်မှာတကယ်စေတနာရှိရဆိုရင်လွှတ်တော်ကိုယ်စားလှယ်တွေတွားတာပဲလွှတ်တော်ကိုယ်စားလှယ်ရှိတာပဲကျွန်တော်ပြောတာတိုင်းပြည်ကောင်းမှုလုပ်မှာလားလူတွေကောင်းမှုလုပ်မှာလားကျွန်တော်တို့အခုလက်ရှိတွားနေတဲ့တော်လန်ကြီးတစုံလုံးကျွန်တော်တို့ကြည့်နေတချို့လူတွေအတ္တဆန်နေကြတချို့လူတွေကိုယ့်အတ္တအတွက်ကိုယ်တိဆောက်နေကြလားဒါကျွန်တော်တကယ်ပြောတာအခုကျွန်တော်တို့ဒီဆောလာပြောတဲ့မေတ္တရဒညီလာခံမှာတင်းပါခဲ့တဲ့နောက်ဆုံးကျင်းပခဲ့1998မှာကျင်းပခဲ့တယ်နောက်ဆုံးဖယ်ဒရယ်ချာတာရှိတာပဲအဲ့ဒီထဲမှာလိုအပ်ချက်တွေကိုပြုပြင်ပြောင်းလဲပြီးတော့အတီးပြုတ်လို့မရဘူးလားအတီးပြုတ်လို့မရဘူးလားအဲ့တော့ကျွန်တော်တို့ကတိုင်းရင်းသားတွေကလည်းစစ်တိုက်တယ်မတိုက်ဘူးစစ်မတိုက်ဘူးတိုက်တယ်ဆိုတာတိုင်းသားတွေလိုချင်တဲ့အချိန်ညာဒီအချိန်လေးပြတိုင်းရင်းသားတွေကဆောသောပြောသလိုအချိန်တိုင်းသူ့လို့သူ့လို့သွားမှာတိုင်းရင်းသားတွေကအချိန်တိုင်းသူ့လို့သူ့လို့သွားမှာအဲ့တော့ကျွန်တော်တို့ကအလှူကန်တဲ့ပတ်စံတွေကိစ္စတွေအလှူကန်ရတဲ့ပတ်စံတွေနဲ့ပတ်သက်ပြီးတော့ဒါ UNG ကိုကျွန်တော်တို့တက်တက်ဝေးပါလားကျွန်တော်တို့တိုက်ခိုက်စရာအကြောင်းမရှိဘူးအဲ့ကျွန်တော်တို့တိုက်ခိုက်တယ် UNG ကိုတောက်လျှောက်ပြောနေရင်တော့မကောင်းတော့ဘူးဆိုပြီးတော့တယောက်ကမှန်လာတယ်ဗျာ KIA ဘက်ကကျွန်တော်ဒီမှာ friend ပါလဲကျွန်တော်မသိလို့မေးတာဗျာကျွန်တော်မသိလို့မေးတာနော်ယနေ့ကျွန်တော်တို့သွားနေတဲ့တော်လန်ကြီးမှာဟန်ချက်ညီညီဆိုတဲ့ကိစ္စကအမတန်နဲ့ဆိုင်နေတယ်အမတန်နဲ့ဆိုင်နေခုမြောင်ပိုင်းမှာဖြစ်တဲ့ပြည်ပခါတချို့ကြမေးတယ်ရှမ်းပြည်မှာလောက်အဖွဲ့တွေရှိလို့မတိုက်ကြဘူးလားပြောတာလူတယောက်ဆိုတာကဗျာကို့အိမ်မှာနေကို့စီကံတော့လိုက်နာရမယ်အိမ်တလုံးတော့စောက်ပါရဲ့အခန်းစည်းလည်းမပါလက်ကလည်းမပါနဲ့စုပြုံပြီးတော့တော့ဘယ်သူမှနေလို့မရဘူးမိသားစုမှဆိုရင်တော့ဆောလာပြောသူအချိန်မဲ့အနေမဲ့တောင်မှနောက်ဆုံးမရှိရင်ဆောင်ဆုပ်လေးနဲ့ကာပြီးတော့အခန်းစည်းဆိုတဲ့သဘောမျိုးထားသေးတာကျွန်တော်တို့တိုင်းပြည်မှာလူမျိုးပေါင်းစုံဘာသာပေါင်းစုံနေနေဆရာနာရှင်စနစ်ကိုတွန်းလှန်ခဲ့တယ်ဆိုတဲ့အာနာရှင်တွေကိုတွန်းလှန်ခဲ့တဲ့နိုင်ငံတွေအများကြီးရှိတယ်နော်အဲ့ဒီနိုင်ငံတွေအချိန်တိုအတွင်းဘာလို့အောင်မြင်သွားလဲသူတို့မှအမျိုးသားရေးစိတ်သက်ဆိုတဲ့တခုတည်းသောလူမျိုးရေးအစုအဖွဲ့ကတော်လှန်လို့တာလဲအချိန်တိုအတွင်းအောင်မြင်တာကျွန်တော်တို့အာရကဘာကိုပြန်ကြည့်ကြည့်ကျွန်တော်အာဖရိကကိုကြည့်ကြည့်ကြိုက်တဲ့နိုင်ငံကိုကြည့်သူတို့တွန်းလှန်ခဲ့တဲ့နိုင်ငံတွေမှာလူမျိုးရေးနဲ့ပတ်သက်ပြီးတော့အမျိုးသားရေးလက္ခဏာနဲ့ပတ်သက်ပြီးတော့စိတ်တအထုတ်အထိတ်ကိုပြင်းပြင်းထန်ထန်နဲ့တွန်းလှန်ခဲ့လို့အချိန်တိုအတွင်းအောင်မြင်လာဘယ်တမိုင်းမှာပဲဖက်ဖက်ဘယ်နေရာမှာပဲလိလာလိလာကျွန်တော်တို့မြန်မာနိုင်ငံမှာလူမျိုးပေါင်းစုံဘာသာပေါင်းစုံလူမျိုးစုအများဆုံးရှိတယ်အဲ့တော့ကျွန်တော်တို့မှာပဋိပက္ခတွေများတယ်အာဏာခွဲဝေမှုတွေများတယ်ကျွန်တော်တို့တိုင်းရင်းသားတွေတကယ်လိုချင်တာကဖယ်တဲ့စစ်မှန်တဲ့ဖယ်တဲ့ဒီမိုကရေစီစစ်မှန်တဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်စစ်မှန်တဲ့လွတ်လပ်ခွင့်လိုချင်တာအာတိုင်းရင်းသားတွေခွဲဖက်သွားမယ်ယူကိုစလာဗီးယားလိုဖြစ်သွားမယ်အဲဆိုတော့ရုရှားဆိုဗီယက်ပြည်ထောင်စုကြီးပြိုကွဲသလိုပြိုကွဲသွားမယ်ဆိုတဲ့ဇာတ်ကားတွေပြောကြတယ်တချို့ကကျွန်တော်တို့ပြောပြပြီပဲတိုင်းရင်းသားတွေခွဲထွက်ခြင်းခွဲထွက်လို့ရနေပြီပဲတိုင်းရင်းသားတွေခွဲထွက်ခြင်းခွဲထွက်လို့ရနေပြီပဲသူနီးသူဟန်နဲ့လောက်သွားလို့ရတဲ့အရာတွေအများကြီးကျွန်တော်တို့ကအတွင်းသိကြတာဖြစ်တယ်တော့မလို့တိုင်းရင်းသားတွေမှာဘလို့အခြေအနေမျိုးတွေရှိတယ်ဘလို့လက်နက်မျိုးတွေရှိတယ်ဘလို့အခြေအနေမျိုးမှာဘလို့လုံးမယ်ဆိုတာကိုသိပြီးသားဖြစ်တယ်ကျွန်တော်လက်ရှိသွားနေတဲ့တော်လိုင်းအမှား CRB ကြောင့်ကျွန်တော်တို့ UNG ကိုဝေဖန်နေဆိုတာ UNG ကိုဝေဖန်တာမဟုတ်ဘူးကျွန်တော်တို့ထောက်ပြနေတာခင်ဗျားတို့မှာဒါတွေဖြစ်နေပြီခင်ဗျားတို့စောင့်မရောက်ဘူးလားအခုပါကပါပါလာပါပါပါပြဿနာကြီး MOD ဆိုပြီးဖွဲ့လိုက်တယ် CRPH ရဲ့လက်ပဲကျွန်တော်ကဒါတက်တက်ဝေမှန်ပြီကျွန်တော်ဘယ်သူမှအားမနာတော့ဘူးကျွန်တော်အားမနာတော့အားနာစရာအကြောင်းမရှိဘူးဘာလို့ဆိုတော့ကျွန်တော် UNG အစိုးရမှာရှိနေတဲ့အစိုးရလို့ပြောတဲ့ဥယျာဉ်မုံတို့ဟုတ်လား
ဒီကိုလင်ကိုလက်တို့ဒေါ်စင်မောင်တို့ပြန်ကြည့်ကြည့်အကုန်လုံး CWC ကိုမကြုံနိုင်ဘူး CEC ကိုမကြုံနိုင်ဘူးခင်ဗျားတို့ဇွန်မီနေနေလောက်ကြရတယ်ခင်ဗျားတို့လက်သုံးချောင်းထောင်ကြတယ်အစည်းအဝေးတွေတော့လုပ်တယ်တလားတခါလာဘတ်စည်းဝေးတို့ဒါအပတ်စဉ်စည်းဝေးတွေလောက်ကြတယ်ကျွန်တော်သိနေတာပဲကျွန်တော်အကောက်ထဲမှာလည်း CWC ရှိတာပဲ CEC ရှိတာပဲဟိုဘက်ကောက်မှာတော့ကျွန်တော်သုံးချောင်းအံပါတယ်ကျွန်တော်ခုမဆိုင်ဘူးကျွန်တော်တက်တက်ပြောတော့မှာကျွန်တော်တက်တက်ဝေးပါတော့မှာအဲ့တော့ကျွန်တော်2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုအရသာတွေးနေတာလားကျွန်တော်2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုအရသာတွေးနေတာလားအဲ့တော့နိုင်ငံတကာကလက်ခံတဲ့ခါကျရင်နိုင်ငံတကာဆွေးနွေးတဲ့ခါကျရင်တရားဝင်တဲ့အစိုးရနဲ့ဆွေးနွေးတာအဲ့တော့ကျွန်တော်တို့လက်ရှိသွားနေတဲ့ဟာတွေကရှင်းရှင်းလေးဖယ်ရဲကရှိပြီးသားအတိုင်းသားတွေမှာလည်းမူရှိပြီးသားအားလုံးလက်ခံထားတဲ့မက်ထရော့ထမာနေဘလောနီလာကမှာကျင်းပခဲ့တယ်ဖယ်ရဲချာတိုင်းရှိတယ်အဲ့ဖယ်ရဲကိုယူလိုအပ်တဲ့ဟာတွေကိုပြင်လိုက်ရင်လွဲလွယ်ပြီးပါဘာတွေနှမျောနေကြတာလဲဒီနေ့ရခိုင်တက်တော့အေးဘာကြောင့်အချင်းတို့တွင်းမှာအောင်မြင်သွားတာလဲသူတို့ကအမျိုးသားရေးလက္ခဏာနဲ့လူမျိုးရေးအတွေးခေါ်တွေကအထွတ်ထိပ်ကိုရောက်နေတယ်အမျိုးသားရေးစိတ်ကပြင်းပြနေတယ်ရခိုင်နေလွတ်လပ်ချင်ကြတယ်ရခိုင်ပြည်နယ်မှာတယံဇာတာတွေအများကြီးရှိတယ်။စိုင်းစပားတွေအများကြီးရှိတယ်။တားငါးတွေအများကြီးရှိတယ်။ရခိုင်တက်တော့အေးယနေ့ဘာလို့အောင်မြင်လဲ။အမျိုးသားရေးစိတ်သက်ပြင်းထန်လို့စီးယုံကြလို့သူတို့ဘာလဲသူတို့အင်းလူစိန်တို့နဲ့ရန်ဖြစ်တာဖြစ်မယ်။ဒေါနာအေးမော်နဲ့ရန်ဖြစ်ရင်ဖြစ်မယ်။ဒါပေမဲ့ရှင်းရှင်းလေးရခိုင်ကဒေါနာအေးမော်နဲ့စောက်ကူမဆိုင်ဘူးလို့အင်းလူစိန်တို့လည်းစောက်ကူမဆိုင်ဘူး။နော်။စောမြရာဇာလေးကိုလည်းစောက်ကူမဆိုင်ဘူး။ဘသူ့ကိုမှစောက်ကူမဆိုင်ဘူး။သူတို့စောက်ကူဆိုင်တာလက်ရှိကျွန်တော်တို့ရခိုင်တက်တော့အေးကိုခုဆိုင်တာရခိုင်တက်တော့အေးကိုခုလက်ရှိစစ်တပ်ရင်းကိုကူရင်းနဲ့တိုက်ရင်းနဲ့ကိုကူရင်းနဲ့တိုက်သွားနေတာ။ရခိုင်တက်တော့အေးဘာလို့လုပ်နေဆိုတော့ကျွန်တော်တို့သိတယ်။ KNU ဘာလို့လုပ်နေဆိုတော့ကျွန်တော်တို့သိတယ်။မြောက်ပိုင်းညောင်သုံးဘက်မှာ TNL လေးပါမယ်ဟုတ်လား MNDA ပါမယ် AA ပါမယ်ပေါ့ AA ကတော့မဟာမိတ်စုဖွဲ့မှုနဲ့အင်အားကောင်းဆုံးတော့လက်ရှိတော်လှန်ရေးကာလမှာကျွန်တော်တို့ PDR အားထောင်ကောင်းတယ်ကျွန်တော်တို့ကမပြောချင်လို့အဲ့တော့လက်ရှိအခြေအနေမှာကျွန်တော်တို့စူးစမ်းနေကြတဲ့တိုင်းရင်းသားတွေရဲ့လိုချင်တဲ့ဖယ်တွေကိုခင်ဗျားတို့မပေးရင်ခင်ဗျားတို့ကြောက်တိုင်းပြည်ပြိုကွဲသွားမှာဒါပေမဲ့တိုင်းရင်းသားတွေဘယ်တော့မှခွင့်မထွက်ဘူးတိုင်းရင်းသားတွေနဲ့ကျွန်တော်တို့ကအများနဲ့ဆွေးနွေးဖြစ်တယ်တိုင်းရင်းသားထိပ်ပိုင်းကောင်းဆောင်နေတယ်ကျွန်တော်တို့အများနဲ့ထိတွေ့ဖြစ်တယ်ကျွန်တော်တို့ကဘာကြောက်ဒီစကားတွေပြောနေရလဲဆိုရင်ခင်ဗျားတို့ရဲ့မယိုးသားမှုကတိုင်းပြည်တွင်းနေတာလေနော်အခုခင်ဗျားတို့ပြောလာတယ်တော်လိုင်းကတနေ့တွင်းမှာအောင်မြင်မှာတဲ့ပြည်သူတွေတောက်ခံထားကြပါတဲ့ခင်ဗျားတို့ဒီအချိန်လေးဒီပုံစံတိုင်းဆက်သွားမယ်ဆိုရင်တော့တနေ့မဟုတ်နောက်ဆက်နေ့လည်းဖြစ်လာမှာမဟုတ်ဘူးဒါကျွန်တော်တက်တယ်ပြောတာနော်အဲတိုင်းရင်းသားတွေလက်နှမ်းမိတဲ့လုံမဲ့ဥစ္စာတွေကိုနော်တိုင်းရင်းသားတွေလက်ရှိလုံတော့မဲ့အခြေအနေတွေကိုခင်ဗျားတို့ချိန်မြင်တဲ့ခါကျတော့ကြိုပြီးတော့ခံရတာကျွန်တော်တက်တဲ့ဝေဖန်မယ်ခင်ဗျားတို့ဘာမှဖန်အတွက်ကိုပြဿနာချက်ရှိရနော်အဲ့ဒါအားလုံးနဲ့ဆိုင်တဲ့ဥစ္စာနော်အဲ့တော့လက်ရှိကျွန်တော်တို့သွားနေတဲ့တော်လိုင်းကြီးဘာကြောက်နောက်နေလဲဆိုရင်အဲ့ဒီ CRB ကြောက်ပဲကျွန်တော်တို့ NGO ဝေဖန်နေဆိုတာက NGO မှာကျွန်တော်အားနည်းချက်တွေအများကြီးတွေ့ရတယ်ပြမလို့ကျွန်တော်တို့ကပြောတာဒီနေ့တို့ဘုံငကားချာလူလှုပ်ပေးလိုက်တယ်ကျွန်တော်တို့ဝမ်းသာတယ်ကျူးဆိုတယ်အဲနောက်တော့ local PDF တွေအနေနဲ့ကျွန်တော်ပြောချင်တာကလက်လမ်းမီတလောက်စူးစီးကြပါအင်အားကောင်းကောင်းမွေးကြပါတပေါင်းစုဖြစ်အောင်စဉ်းစားလာကြပါအဲ့တော့ကျွန်တော်တို့ဘမမရှိနေတဲ့အခုကျွန်တော်ရှိကိုအခုဓနုတွေဓနုဖွဲ့တွေလာပြီးတော့အဲကျွန်တော်ရှိမှာလာပြီးတော့အကြံဉာဏ်တောင်းနေတယ်ကျွန်တော်နိုင်ငံရေးမှုနဲ့စီးရေးမှုကိုကျွန်တော်ဆွဲပေးရမယ်ပြီးတော့မာမိတ်တဲ့ဝင်ကျင်တယ်ဆိုတော့မြောက်ပိုင်းအဖွဲ့နဲ့တော်လည်းကောင်းကော်ရီနီလက်လမ်းမီတဲ့ကော်ရီနီနဲ့တော်လည်းကောင်းနောက်တပေါင်းစုအနေနဲ့တော့ကျွန်တော်ဘဝနဲ့ချိတ်ဆက်ပြီးပို့တော့ကျွန်တော်ကြိုးစားနေတယ်နော်ဓလူတွေတော့ကလည်းလိုအပ်တယ်အဲ့တော့ကျွန်တော်တို့ကလူမျိုးစုပြဿနာတွေကိုဖြေရှင်းတဲ့နေရာမှာညင်သာဖို့လိုတယ်အဲ့တော့လက်ရှိသွားနေတဲ့အချိန်ဒီမှာတကယ်လို့တော်လန်ရေးချက်ချင်းအောင်သွားရင်တော်လန်အေးမြန်မြန်ဆန်ဆန်အောင်သွားရင်အစိုးရဆိုပြီးထားလုပ်မှာကအဲ့ဒီ CRB လွတ်တော်ခေါ်မယ်အစိုးရရွေးမယ်ဆိုပြီးတော့တို့လက်ရှိတော်လန်ရေးကာလမှာအစာမချေမှုတွေကိုတို့ဒုက္ခပြီးတော့မှာတို့ဒုက္ခပြီးတော့မှာကျွန်တော်တို့မင်းအွန်လိုင်းလို့စိုးဝင်လို့ဆိုတာမနေ့ပြန်ကြရင်ထွက်ပြေးရင်လည်းလွယ်လွယ်လေးတပတ်ကထွက်ပြေးရင်လည်းလွယ်လွယ်လေးဒီနေ့ထွက်ပြေးရင်လည်းလွယ်လွယ်လေးဆိုတော့အောက်ခြေမှာရှိတဲ့အဲ့ဒီစစ်အုပ်စုမှာရှိတဲ့တောက်တိုင်တွေအကုန်လုံးကလည်းတို့ဘုံမှုတွေဘုံချုပ်တွေဒုတိယဘုံမှုကြီးတွေနေရာနဲ့ယာတို့ပေးလိုက်ရင်တို့စိတ်ထဲမှာငါတို့ကလေးကိုငါတို့ရောက်လာရင်လည်းငါတို့ဒီလိုပဲစားရမှာဆိုတဲ့အထွေးခေါ်နေတို့ရက်တည်နေကြတာမင်းအွန်လိုင်းမရှိတဲ့စက်မိုက်မဲ့ကောင်တွေရှိတယ်စစ်တပ်ထဲမှာအဲ့တော့ကျွန်တော်တို့ဘက်ကတွေးတယ်အဲ့လိုစက်မိုက်တဲ့ကောင်တွေနဲ့ဒီလိုလူရုံမှာအုပ်စုတွေနဲ့ပေါင်းပြီးတော့တိုင်းရင်းသားတွေကလပ်ဖန်ထတ်ထိုးလိုက်ရင်2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကြီးပဲထပ်ပေါ်လာအဲ့ကြမှာတိုင်းပြည်ကစိတ်စိတ်ပုံမှာကွဲပါအဲ့တော့ပြည်သူ့ဘောစေတနာမရှိတဲ့အထွေးခေါ်တွေတော့ပြုတ်ရင်မလို့လေပြည်သူ့ဘောနားမလဲတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ပြည်သူနားလည်အောင်ရှင်းပြရမှာဆောင်းတော့ပြည်သူတွေကပြည်သူဆိုတဲ့လူတွေမှာလဲဆောင်းတော့ကျွန်တော်ကိုအခုနော်ဝေးတို့ဘာလို့အကုန်လုံးဆက်သွယ်တဲ့လူတွေတော့ပေါ်လာပါတယ်ဒါနဲ့ကျွန်တော်အလှူမခံဘူးကျွန်တော်အလှူမခံဘူးကျွန်တော်လူဝင်တော့လူတဲ့နေရာကျွန်တော်တောင်းမယ်အဲ့ဒါကျွန်တော်တို့လည်းလူတာပဲနည်းနည်းဟိုတော်လန်ရေးမလုံနိုင်မဲနဲ့တော်လန်ရေးမှာဝင်မပါနိုင်မဲနဲ့မင်းတို့ကဘာလို့နေလဲဆိုတော့ယနေ့မင်းအောင်လိုက်ဘာလို့ရောက်မှာလဲသိလားအဲ့လိုဘယ်နေရာကိုငါတို့တင်လိုက်ပြီးဘယ်မျိုးကိုငါတို့တင်လိုက်ပြီးအဲ့လိုတင်လိုက်ပြီးလို့ကျင်ညာလိုက်မင်းအောင်လိုက်သူစောက်ချက်ကွဲတယ်ဆိုလို့အဲ့နေရာကိုဘင်းလေအဲ့နေရာစီစီညံ့ညံ့ကြည့်လေအဲ့နေရာမှာလုံးဝရကြမရှိလေအခုဒီနေ့ကော့ကရိတ်မှာမီလောက်ပေါ်နဲ့ကျဲပါပြီအဲ့တော့ကျွန်တော်တို့ဒီလက်ရှိသွားနေတဲ့အခြေအနေမှာစကိုင်းဘက်မှာတင်တန်းတစ်ခုကိုဟိုမှာမီဒီယာကပြောလာတယ် NUG အောက်မှာမရှိတဲ့ local PDF တွေအဖွဲ့ငယ်တွေကိုစပြီးတော့သူတို့ကတမမဖမ်းမယ်ပေါ့ချင်းချောက်တဲ့သဘောယနေ့ကာလခင်ဗျားတို့လုပ်နေတဲ့ပုံစံတွေကတေချာပြန်စင်းစားတေချာပြန်စင်းစားခင်ဗျားတို့သွားနေတဲ့ပုံစံတွေအကုန်လုံးကနော်ခင်ဗျားတို့လုပ်နေတဲ့ပုံစံတွေအကုန်လုံးကဂျပန်ခင်းနဲ့တူနေတယ်ဂျပန်ခင်းနဲ့တူနေတယ်ခင်ဗျားပြန်စင်းစားခင်ဗျားတို့ကဂျပန်နေနဲ့တူနေတယ်မင်းအွန်လိုင်းကဘာလဲဆိုတော့ကိုလိုနီနယ်ချက်နဲ့တူတယ်ကျွန်တော်တို့နော်အခုကျွန်တော်တို့ဒီကိုလိုနီနယ်ချက်အင်္ဂလိပ်ကိုလိုနီနယ်ချက်ကအိန္ဒိယအဖာလန်ကနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့နောက်ဘက်ကနေဆုတ်သွားတဲ့အချိန်မှာကလေးတမူးဘက်ပေါ့နော်အဲ့ဘက်ကဆုတ်သွားတဲ့အချိန်ရှိသမျှတရားတွေချိုးပြီးတော့ရှိသမျှမြို့တွေကိုမိရှို့သွားတာအင်္ဂလိပ်တွေကနော်
ရှိသမျှသတားတွေချိုးပြီးတော့ရှိသမျှလမ်းတွေဖြတ်စီးသွားတာစီးရဲမဟာပြူကကြမဲ့နေရာတွေကိုသူတို့လိုက်လို့မမြင်အောင်သူအကုန်ဖြတ်စီးသွားတာအဲ့တော့မင်းအောင်လိုင်ကကိုလိုနီနေချက်နဲ့တူတယ်မင်းအောင်လိုင်ကကိုလိုနီနေချက်နဲ့တူတယ်အခုကျွန်တော်တို့ NUG အောက်မှာရှိတဲ့ပါကပါတွေပါတွေကဘာနဲ့တူလဲဆိုတော့ဂျပန်နေနဲ့တူတယ်အဲ့တော့အင်္ဂလိပ်တွေထွက်ပြေးသွားတဲ့အချိန်မှာဂျပန်တွေဝင်လာတဲ့အချိန်ကျွန်တော်မျိုးကြီးကစုပ်ပြတ်တက်လာတယ်အဲ့ဒီချိန်မှာလမ်းဘေးကလေးကြီးကောင်းကလည်းဟိုခေါင်းမှာပိတ်စနေတယ်လက်မှာလက်ပတ်နေတက်လာလို့ရှိရင်သူ့ကိုယ်သူလက်ပတ်နေဆိုတော့တော်လိုင်းသမားကြီးဖြစ်သွားတော့တော်လိုင်းကြီးမှာဂျောင်ခိုးပြီးတော့ဘယ်နေရာမှာပုံးလို့ပုံးနေမဲ့ကောင်းမသိဘူးတကယ်တကယ်ဟိုဟိုအင်္ဂလိပ်တွေလည်းဆုတ်သွားအောင်ဂျပန်တွေလည်းဝင်လာမလဲကြောက်အာမြို့ကိုစောက်နေသူတို့တွေကမြို့ကိုကာဝယ်တဲ့ပုံစံမျိုးအဲသူတို့ကမြို့ကိုကာဝယ်တဲ့ပုံစံမျိုးတွေးသမားအင်ဝင်လူတွေးသမားလူတွေကိုဖမ်းနော်အဲ့မျိုးတွေလုပ်နေတာအဲ့တော့ခင်ဗျားတို့နော်နှစ်ရက်နှစ်ဖက်လုံးပြန်ကြည့်ကြည့်မင်းအောင်လိုင်ကကိုလူနေချင်းနဲ့တူတယ်နော် NUG CRPH ကတော့သွားနေတဲ့လူတွေအကုန်လုံးကလည်းတချို့တချို့တော့ကျွန်တော်ပြောတာနော်တချို့တချို့အခုစကိုင်းဘက်တို့ဒီမကွေးတို့ဘက်မှာဖြစ်နေအဲ့တိုင်းဖြစ်နေတဲ့စကိုင်းမှာအဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့တိုင်းပြည်ကိုတကယ်ပြောင်းလဲခြင်းခင်ဗျားတို့စိတ်ဓာတ်ပြောင်းဖို့လိုတယ်ချင်းပြည်သူလူထုကိုအမှန်အရှိတရားကိုခြားပြရဲဖို့လိုတယ်ကျွန်တော်တို့90အမှတ်တွေတော့အဲ့90ရလန့်ဆိုလိုက်ကိုကင်ပြီးတော့ပါတီတဲကိုလည်းမဝင်ဘူးဒေါ်ဆန်းစုကြည်ကိုလည်းအယုံကြည်မရှိပါဘူးဆိုတော့သူတို့နိုင်ငံရေးခံယူချက်ပြင်းပြထန်နိုင်နေတယ်သူတို့ကောင်တိုင်းဖွဲ့စည်းပုံခြေခံဥပဒေနဲ့မရေးဆွဲပဲနဲ့ဆိုတော့မဲတော်ရတာမှလည်းဘလို့စာချုပ်ကိုလက်ခံပါတယ်ဆိုတော့ဗဇက်ကမဟာကဲ90အမှန်ငါတို့90ရလန့်ဆိုတဲ့ဟာကြီးကိုသူတို့ပြောတာအဲ့ဒီကလည်းသူတို့အာတဆန်နေအခု CRPH ဖြစ်နေတဲ့ပြဿနာအဲ့လိုမျိုးအာတဆန်နေတာအဲ့တော့ဟိုကျွန်တော်တို့ကဟို CRPH ကိုမရှိစေချင်ဘူးလို့တော့အမှတ်တွေမရှိစေချင်ဘူးလို့ပြောရင်ဒီနောက်ရှိဖွဲ့စည်းပုံအခြေခံဥပဒေမရှိပါဘူးပြောရင်ဒီ CRPH ကလည်းအသက်ဝင်တာမဟုတ်နိုင်ငံတကာကလည်းလေးစားမှာမဟုတ်ဘူးအဲ့တော့နိုင်ငံတကာရဲ့အတိအမှတ်ပြုခံမှုကိုလိုချင်တဲ့ခါကျတော့တို့တို့ကအနိုင်ရတဲ့လွှတ်တော်ကိုယ်စားလေဆိုတော့ဒီနောက်ရှိဖွဲ့စည်းပုံအခြေခံဥပဒေကြီးမင်းအောင်လိုင်ကင်ပြီးတော့အာဏာအရအုပ်ချုပ်နေတဲ့ဟာကိုလက်သက်ခံလို့ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့ဟိုလက်ရှိတော်လန်ရေးမှာအချိန်ကုန်ကောင်းလာတော့မယ်။ဒါနဲ့သူတို့ပြောသလိုပေါ့ဗျာ။တော်လန်ရေးဆိုတာဒီနေ့အောင်ရင်လည်းအောင်မယ်၊မနေ့ဖြန်အောင်ရင်လည်းအောင်မယ်။အဲ့ဒါဘာလဲဆိုတာစီယုံပြီးတော့စိတ်သက်ကောင်းမှုတော့လိုတယ်။စီယုံပြီးတော့စိတ်သက်ကောင်းမှုတော့လိုတယ်။အခုတနေ့နိုင်တိုင်းမှာပြဿနာဆက်လာပြီ။တဝယ်မှာပြဿနာဆက်လာပြီ။မကြောက်ဘူးအရာဝီတိုင်းထလာတော့မယ်။မကြောက်ဘူးအရာဝီတိုင်းထလာတော့မယ်ကျွန်တော်မြင်နေတယ်နော်။အဲ့ဒီအရာဝီတိုင်းမှာလေဘောမားတဲ့ကောင်လည်းအများကြီးပဲ။ကျွန်တော်တို့ဘကူဘောမားတဲ့ကောင်လည်းအများကြီးပဲ။စိတ်လက်စီပေါ်တယ်ကျွန်တော်တို့ဘကူမျိုးဆို။ဟိုဘက်ဒီဘက်ပြေးကတာအများကြီးပဲ။နော်အဲ့တော့ကျွန်တော်တို့ကဟိုပြည်သူတွေမှာရှိနေတဲ့ပြည်သူလူထုကလည်းနားလည်ရမှာကငါတို့ကလည်းလာတော့မယ်ဆိုတာကိုသိတာမှုလို့ရတယ်။အခုကျွန်တော်တိုင်းရင်းသားဒေသတွေနဲ့တခြားမျိုးနဲ့အလံဝေးတဲ့ကျေးလက်ဒေသတွေမှာ PDF တွေစောနောပြောတယ် Local PDF တွေတော်လိုင်းအင်အားစုတွေရှိနေတဲ့ရွာတွေမျိုးတွေဖြတ်စည်းခံရပြီ။မကြဘူးမျိုးတွေဖြတ်စည်းခံရတော့မယ်။မင်းအောင်လိုင်ကနေချက်မင်းအောင်လိုင်ကကိုလိုနီလက်သက်နော်အဲ့ဒီတော့မင်းအောင်လိုင်ကအားလုံးဖြတ်စည်းသွားမှာ။အဲ့တော့ကျွန်တော်တို့ဂျပန်တွေလိုမဖြစ်အောင်ဘယ်လိုထိန်းသိမ်းကြမလဲ။ကျွန်တော်တို့ပြည်သူလူထုကလည်းနိုင်ငံရေးကိုသိရမယ်တော်လိုင်းကိုသိရမယ်နားမလည်ကျွန်တော်တို့ကလိုက်မေးရမယ်။ကျွန်တော်တို့ကိုယ်တိုင်ကနိုင်ငံရေးသိဖို့လိုတယ်ကျွန်တော်တို့ကတော်လိုင်းအသိတော့ရှိကြတယ်ငါတို့ပြည်သူလူထုကနိုင်ငံရေးမညံ့မိမယ်နိုင်ငံရေးအသိတွေလိုတယ်တော်လိုင်းအသိမညံ့မိမယ်တော်လိုင်းအတွေးခေါ်တွေလိုတယ်လူကသိအောင်လည်းမရအောင်အတွေးခေါ်ကောင်းပါလေဆောနာအသိတရားကိုစင်တန်ရက်တည်ပြီးတော့ထက်စစ်ထက်စစ်သွားလို့ရမှာအဲ့တော့ညနေတော်လိုင်းကာလာကိုကျွန်တော်ပြန်သုံးသပ်လို့ရှိဦးချင်းပထမဆုံးအမှား CRP အမှားပဲကျွန်တော်ဒါတက်တက်ပြောပြီးတော့ခင်ဗျားတို့ NUG မှာရှိနေတဲ့ဝင်ကြီးတွေပြန်ကြည့်ကြည့် CWC အောက်နဲ့ CEC အောက်မှာရှိတဲ့လူတွေပဲမလန်လာတဲ့လူတွေအဲ့လိုလူမျိုးတွေကအစိုးရဖွဲ့ထားတယ်အစိုးရဆိုပြီးနေရာယူရတယ် CRPH ကမိုးရတယ်လောင်းရီကင်းတဲ့အပင်ကဘယ်ရှင်တော့မလဲဗျလောင်းရီလောင်းရီမကင်းတဲ့အပင်ကဘယ်ရှင်တော့မလဲလောင်းရီကင်းဖို့တော့လိုတာပေါ့ခင်ဗျားတို့အခုပါတီထဲမှာရှိတဲ့လူတွေကိုတရားဝင်ခင်ဗျားတို့စစ်တိုက်ခွင့်ပြုလို့လားမပြုဘူးတော့ကျွန်တော်သိတယ်နော်ခင်ဗျားတို့ဗဟိုကော်မတီမှာပါတဲ့လူငယ်တွေအစအဲ့တော့ကျွန်တော်တို့ကလက်ရှိတော်လိုင်းရေးကာလာယူရင်သမားမှာနဲ့ကျွန်တော်တို့ကြည့်နေရတာနော်စစ်ဘေးရှောင်နေအခုကျွန်တော်တို့ဒီနွေဒီစောင်းဘောက်ကာလာမှာစပားတွေချွေရတော့မယ့်အချိန်မှာစီစေးတွေပိတ်တက်လိုက်တယ်တက်တက်ရုံမှလာမင်းအောင်လိုက်မင်းအောင်လာရတဲ့နီးနေရုံမှာမလူတို့ကိုကြောက်အောင်လုပ်မှာအခုလက်သမားတွေရှိရနေပြီးတော့ပတ်စံတွေပြန်တောင်းနေတယ်ဒီ NLD အစိုးရလက်ထက်ကချီးခဲ့တဲ့ပတ်စံတွေပေါ့ပြန်တောင်းနေတယ်မရဘူးဆိုလို့ရှိရင်တရားစွဲမယ်ဖမ်းမယ်အေးမင်းတို့မပေးဘူးလားလက်မှတ်ထိုးလိုက်2008ဖွဲ့စည်းပုံအခြေခံဥပဒေလိုပဲသူတို့လုပ်ကြတော့မှာနော်2008ဖွဲ့စည်းပုံအခြေခံဥပဒေလိုပဲသူတို့လုပ်ကြတော့မှာ2010ရွေးကောက်ဖွဲ့လိုပဲသူတို့လုပ်ကြတော့မှာအဲ့ဒါကြီးခင်ဗျားတို့နားလည်တာလို့လေလက်မှတ်အတုတွေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုအတည်ပြုခဲ့တာနော်အခုမင်းအောင်လိုင်ကရွေးကောက်ပွဲကိုပြင်းနေတယ်ကြိတ်ပြီးလှုပ်နေတယ်မဲဆင်းတွေစစ်နေတယ်မဲဆင်းတွေလူကြီးတကောင်ဆင်းတွေစစ်နေတယ်အဲ့တော့ကျွန်တော်တို့ကဟိုအများနဲ့ပြောတယ်မင်းအောင်လိုင်နိုင်ငံရေးစကားတခွန်းမှမဟာခဲ့ဘူးခင်ဗျားတို့ CRPH ကြီးငါတို့ပါတီဆိုတဲ့အတွေးခေါ်ပဲထားခဲ့ကြတယ်မဟာမိတ်ဆိုတဲ့မိဘဆိုတဲ့ပါတီအတွေးခေါ်90ရလက်တော့88 99နော်ကျွန်တော်90 98လို့89 90ပေါ့ဗျာအဲ့လိုညီညွတ်တက်ပေါင်းစုတွေညီညွတ်မဟာမိတ်ပါတီ conference တွေမလုပ်ခဲ့ဘူးနော်အခုကျွန်တော်တို့မင်းအောင်လိုင်စပြီးတော့အာဏာသိမ်းစဉ်ကာလမှာအာနာသိလိုက်တယ်နိုင်ငံရေးစကားပြောတယ်ပါတီကြီးခေါ်တယ်ပထမဆုံးသွားတာ38ပါတီနောက်တော့42ပါတီเนาะအဲ့တော့ပါတီကြီးသွားကြတယ်အဲ့ဒီပုံရိပ်ကြီးကိုခပါကိုချပြလိုက်တယ်အဲ့ဒီပုံရိပ်ကြီးနဲ့တစ်နှစ်လောက်သူအုပ်ချုပ်လိုက်တယ်အဲ့ဒီပုံရိပ်ကြီးနဲ့တစ်နှစ်လောက်အုပ်ချုပ်လိုက်တယ်เนาะရွေးကောက်ပွဲလုပ်ပါမယ်6လတစ်ကြိမ်အာနာအနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရာနှစ်နှစ်ပြီးသွားရင်သူကနှစ်နှစ်နဲ့မပူတော့နှစ်နှစ်နဲ့မပူတော့ဒါဆိုနှစ်နှစ်နဲ့ကြော်လာပြီဘာလို့ဒီကောင်တွေတားလူပါဝရနေရအောင်ဒါဆို2008ဖွဲ့စည်းပုံအခြေခံဥပဒေကိုမင်းအောင်လိုက်ကိုယ်တိုင်ကချိုးဖောက်လိုက်ပြီမဟုတ်လား
ခမရတို့အစီအပေးက28ဖွဲ့စည်းပုံအခြေခံဥပဒေကတက်လာပါပြီဆိုရင်28ဖွဲ့စည်းပုံအခြေခံဥပဒေကိုစချိုးဖောက်ခဲ့တယ်မရောက်နိုင်28ဖွဲ့စည်းပုံအခြေခံမူကိုလိုက်နာပါမယ်ဆိုပြီးပြောပြီးတော့28ဖွဲ့စည်းပုံအခြေခံဥပဒေကိုဆက်ပြီးချိုးဖောက်တာလည်းမရောက်နိုင်အဲ့တော့ကဘာကလည်းမရောက်နိုင်အကြောင်းကိုမပြောဘူးမရောက်နိုင်အကြောင်းကိုမပြောဘူးတော့မရောက်နိုင်အကြောင်းမွေးပြန်သေးဘူးတော့အာပီတီအေအကြမ်းဖတ်တယ်အာပီတီအေအကြမ်းဖတ်တယ်ခမရတို့စာတင်ကြောင်းတွေမိရှုခိုင်းတဲ့ပြဿနာအဲ့ဒါမှစတာပဲအကြမ်းဖတ်တယ်ဆိုတာအဲ့ဒါမှအမှစတာငါနဲ့မတူငါရန်သူဆိုပြီးတော့အဲ့မှစတာပဲအဲ့တော့အဲ့ဒီကိစ္စတွေကျွန်တော်မပြောတော့ဘူးအခုလက်ရှိတွားနေတဲ့တော်လိုင်းကြီးမှာညညကြီးကိုအမြန်ဆုံးတိဆောက်ပါ local pdf နဲ့ local pdf နဲ့လက်ရှိတော်လိုင်းကာလာမှာရှိနေတဲ့ဒေတာတွေက pdf အင်အားစုတော်လိုင်းအင်အားစုတွေစုစုဖွဲ့ပါ ia ကိုနေမြအောက်မှာရှိနေတဲ့ pdf တွေ ia ကိုနေပူးပေါင်းပါကျွန်တော်အမြဲတမ်းပြောတယ်နော်ဒါလည်းဆိုနှစ်ချိန်ရှိသွားပြီကျွန်တော်နောက်တစ်ချိန်ထပ်ပြီးတော့အသိပေးလို့မှခင်ဗျားတို့ဘက်ကနေပြီးတော့အဲ့ဒါကိုမေ့ပြီးတော့ဆက်သွားရင်မှားလိမ့်မယ်နော်ကျွန်တော်မြင်လို့ပြောနေတာကျွန်တော်တို့တိုင်းရင်းသားတွေဘာမှမယုံပါဘူးတိုင်းရင်းသားလက်နက်ကိုင်းတိုင်းရင်းသား ia ကိုဘာမှမယုံပါဘူးနော်အဲ့တော့ကျွန်တော်ဘာပြောချင်တာလဲဆိုတော့ကျွန်တော်ဗမာပြည်ထဲမှာရှိနေတဲ့ဗမာပြည်နယ်တွေမှာရှိနေတဲ့ဗမာတိုင်းတွေမှာရှိနေတဲ့အထူးသဖြင့်မန္တလေးတို့မကွေးတို့စကိုင်းတို့မှာရှိနေတဲ့ local pdf တွေအနေနဲ့เนาะတော်လိုင်းအင်အားစုတွေအနေနဲ့ ng အောက်ကမရှိဘူးဆိုရင်ဒေသတွင်ကိုပတ်ဝန်းကျင်မှာရှိတဲ့ဒေသတွင်စုဖွဲ့မှုအားကောင်းအောင်အရင်ဆုံးလုပ်ပါအဲ့တော့ညွန်မောင်းအစိုးရဆိုတာတော့ဖြစ်နိုင်တယ်မင်းအောင်လည်းလုံနိုင်တဲ့အချက်နှစ်ချက်ရှိတယ်မင်းအောင်လည်းလုံနိုင်တဲ့အချက်နှစ်ချက်ရှိတယ်တိုင်းရင်းသားတွေတိုက်တဲ့နေရာရသွားတဲ့နေရာသူတို့လိုချင်တဲ့မတ်တပ်အခုမြောက်ပိုင်းမှာဖြစ်နေတာလားမြောက်ပိုင်းမှာနော် MNDA က MNDA နဲ့ပဲဆွေးနေတာနော် TNL နဲ့ AA တောင်မပေါ့မြောက်ပိုင်းကြီးကမဟာမိတ်၃ဘက်ကိုစားကိုဆွေးနေတာ AA မပေါ့ AA မစင်းတော့ AA အမြောက်ပိုင်းကြီးကြောင့်မစင်းတော့သူကကျွန်တော်တို့တော်လန်ရေးရဲ့ဂရိကဝုအရာနေရာတိုင်းမှာ AA ရတိုက်ပေးတယ်နေရာတိုင်းမှာ AA ရလုပ်တယ်အဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့မင်းအောင်လိုက်မှာလုံနိုင်တဲ့အချက်နှစ်ချက်က28ဖွဲ့စည်းပုံအခြေခံဥပဒေမှာတိုင်းဒေသကြီးပြည်နယ်ထဲမှာရှိတဲ့တိုင်းဒေသကြီးဝင်ကြီးချုပ်တွေကိုတိုင်းဒေသကြီးလူထုကရွေးချယ်ခွင့်ရှိတယ်ဆိုတဲ့ဥပဒေရှိတယ်အဲ့ဒီပုံမှန်ကိုကျွန်တော်နောက်နေ့ကျမှအသေးစိတ်အချက်လက်နဲ့ကျွန်တော်တင်ပေးမယ်အဲ့ဒီဥပဒေအရဆိုရင်ကျွန်တော်တို့ဒီလက်နက်ကင်တိုင်းရင်းသားတွေကိုခင်ဗျားတို့လက်နက်ကင်ပဲကင်လို့ထင်တာလားလက်နက်ကင်တိုင်းရင်းသားတွေရဲ့အတူတူသွားနေတဲ့လက်နက်ကင်တိုင်းရင်းသားတွေမှာ KNU မှာဆလို့ရှိရင်ကျွန်တော်တို့ KNU ဒီအုပ်ချုပ်ရေးအဖွဲ့စီ KNL ဒီလက်နက်ကင်တော်လှန်ရေးအဖွဲ့စီအဲ့ဒီနှစ်ဖွဲ့ကိုပေါင်းပြီးတော့ KNU ဆိုဖွဲ့တာနော် KNU KNU ဆိုတာလည်းအဲ့တိုင်းသွားတာလားတော့ကျွန်တော် UNLA AA နဲ့ရခိုင်တော်တော် AA နဲ့လည်းပေါင်းလာတာဖြစ်တဲ့အတွက်သူ့မှာ CA နိုင်ငံကြီးရှိတယ်သူ့မှာ CA နိုင်ငံကြီးရှိတယ်လက်နက်ကင်တိုင်းရင်းသားတွေအားလုံးထဲမှာ CA နိုင်ငံကြီးဆွေးနွေးတဲ့အဖွဲ့ဆိုတာတတ်သက်ရှိတယ်အဲ့တော့မင်းအောင်နိုင်ကတိုင်းဒေသကြီးအစိုးရတွေကိုပုံမှန်ရွေးချယ်ကြပါကျွန်တော်တို့ Federal မူတိုင်းသွားပါမယ်ကျွန်တော်ဒီ28ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ပါမယ်ဆိုတော့တိုင်းရင်းသားဒေသတွေကလိုချင်တဲ့အခြေအနေမျိုးကိုလက်မှတ်ထိုးပေးလိုက်လို့ရှိရင်မဖြစ်လာဘူးလို့ပြောလို့ရမှာညုံမောင်းအစိုးရဆိုတာ PR စနစ်ကိုခေါ်တာခင်ဗျားတို့သတိမထားမိလို့ PR စနစ်ကိုစကန့်ကွက်ခဲ့တာဘယ်သူတွေလဲဒါနဲ့ယနေ့28ဖွဲ့စည်းပုံအခြေခံဥပဒေရှိနေတဲ့မြတ်ကာလာပတ်လို့ဘယ်စနစ်နဲ့ပဲတော့လုံးဝမရဘူးတိုက်တဲ့စနစ်နဲ့တော့လုံးဝမရဘူးအဲ့တော့တစ်ချက်နော်အဲ့တော့ဟုတ်ပြီကျွန်တော်တို့လက်ရှိ EAO နယ်မြေဒီမှာမင်းအောင်လိုက်မနိုင်တော့ဘူးကျွန်တော်တိုင်းသားဒေသတွေအကုန်လုံးကိုမင်းအောင်လိုက်တက်တွေစုပ်ပေးမယ်တိုင်းရင်းသားလက်နက်ကိုင်တက်တွေနဲ့တိုင်းရင်းသားတွေနဲ့အုပ်ချုပ်ကျွန်တော်ဗမာတိုင်းမှာကျွန်တော်ဥဆောင်ပြီးတော့အုပ်ချုပ်မယ်ဆိုပြီးတော့တခြားသောဖုတ်ပါတီဟိုသာနွားပါတီကျွဲပါတီတွေခေါ်ပြီးတော့တို့သူတို့ရွေးကောက်ွယ်လှုပ်လိုက်ရင်ကောတိုင်းရင်းသားတွေကကိုပိုင်လှုပ်လက်ခွင့်လိုချင်တာလေကိုပိုင်ပြတယ်ခွင့်လိုချင်တာအဓိကကအဲ့ဒီစစ်တပ်တွေရှိနေလို့ဒီပြဿနာဖြစ်နေတာအဲ့တော့တိုင်းရင်းသားတွေနဲ့ပတ်သက်ပြီးတော့မွန်နေရဲ့ပြဿနာကိုပြောရင်လည်းအခု NUG ကတက်ချုပ်လာလို့မွန်နေလည်းပြဿနာတက်နေတယ်နိုင်ငံသားတို့ကတောင်းပြောက်နေတယ်အခုเนาะကျွန်တော်တိတ်မပြောတော့ဘူးအဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့မင်းအောင်လိုက်ဒီနိုင်ငံရေးနဲ့ကစားပြီးတော့တနှစ်လောက်လူပွားခဲ့တယ်ယူကောက်ပွဲရလဲယူကောက်ပွဲရလဲဆိုတော့တရင်းသားရှင်းလုပ်ပွဲခဏခဏလုပ်တာတနှစ်နောက်ပြီးတော့ PDF တွေအားကောင်းလာတဲ့အချိန်တော်လိုင်းအဖွဲ့အားကောင်းလာတဲ့အချိန်အချမ်းဘက်အဖွဲ့စီကိုနှိပ်ကုပ်ဖို့အချမ်းဘက်အဖွဲ့စီကိုနှိပ်ကုပ်ဖို့ဆိုပြီးတော့တရင်းသားရှင်းလုပ်ပွဲခဏခဏလုပ်ပြီးတော့ကဘာကိုချပြပြီးတော့အုပ်ချုပ်ခဲ့တာတနှစ်နဲ့နှစ်နဲ့မင်းအောင်လဲအေးဆေးအုပ်ချုပ်သွားတာနော်စစ်တော်တိုက်နေတယ်လှုပ်ချင်တော့လှုပ်နေတယ်ဒါပေမဲ့ तू ကလိန်ပြီးတော့အုပ်ချုပ်သွားတာနှစ်နဲ့အခုဒီမှာ၃နှစ်ပြည့်တော့ဘာနဲ့သွားလဲသိလားဘာနဲ့သွားလဲသိလားစီဝါရေးနဲ့သွားနေတယ်စစ်ပေးရှောင်ဆိုတာကကျွန်တော်တို့ကြီးမှာပဲရှိတာမဟုတ်ဘူးမင်းအောင်လဲကြီးမှာလဲစစ်ပေးရှောင်ရှိတယ်နေပြီးတော့မှခေါ်ထားတယ်ตัวกบ้าโหเล่นนี่แหละดาริโอบดูฉะจ่ะเลยบดูติเลยจนไม่ติรู้มั้ยซอมเมนโลตะเรนดาชินเลมวยลงเลยดีกว่านี่กะเล่นกะจิกกูสนิทตะจะอกั่จ่ะจ่ะซีซั่นพี่รอมายกมาล่ะเนาะเออเราตัวเราบักอ่ะยะนี่ฉินดีแล้วถั่วชินมั้ยหลูแล้วไม่ติเออเราตัวเราบ่าบอกจินน่ะเลยซอดิขะญาโลดิอัญญาบักมาชินี่แหละดิ PDF ดิเนี่ยปัดตะพี่รอสุสีงูอากางกางลงบ่หลูแล้วโลอะอะแฉะละอะแซ่ตวยดิเราลงไปบ่ามั้ยลงจ่ะบ่าอาไปบ่าแหละเนาะแล้วสน่า NUG ออกมามวนจินวุโซชิง PNL โล BBN โลชิดาเว้ยละชิวินละไลบ่วินมีปูป้องส่งยัดทาไลบ่နော်အဲ့မှာ BNI အဖွဲ့တွေလည်းရှိတာပဲပူးပေါင်းဆောင်ရွက်ထားလာကြပါတကယ်လို့အဲ့ဒီအဖွဲ့စည်းတွေကခင်ဗျားတို့ NUG တိုင်းပဲဆက်ဆံခဲ့တယ်ဆိုရင်ကျွန်တော်တို့ရှိပါတယ်မပူပါနဲ့ဒါပေမဲ့လက်ရှိရှိနေတဲ့ BNI ခေါင်းဆောင်တို့ပြီး PNL ဆိုတာသွားပြောလို့မရဘူးအခုသူတို့ဆွတ်ဆွဲနေတယ်နော်မျိုးရအောင်လေးဆွတ်ဆွဲတာ PNL ကဗမာပြည်ကွန်မြူနတီပါတီအဲ့ဒီဗမာပြည်ကွန်မြူနတီပါတီကတချိန်ပေါ်လာအောင်ပါခင်ဗျားတို့လုံပုံတွေကြောက်ခင်ဗျားတရုတ်ကနေပြီးတော့ထောက်ခံပေးလိုက်ပြီးတော့ဗမာပြည်ကွန်မြူနတီပါတီအားကောင်းသွားရင်မန္တလေးမကွေးစကိုင်းခင်ဗျားတို့ဆုံးရှုံးသွားလိမ့်မယ်ရန်ကုန်မှာတချို့တဝက်ဆုံးရှုံးသွားလိမ့်မယ်ခင်ဗျားတို့ရှောက်ပြီးတော့သူနာတကလည်းဖောင်းထုတ်မနေနဲ့ငါတို့စခင်ဗျားတို့နိုင်မြင်းပဲဆုံးပြောနေခင်ဗျားတို့နိုင်မြင်းကလာမ်းမ်းမသိမြင်းမ်းမသိဖြစ်နေတာเนาะခင်ဗျားတို့ရှုပ်ဖို့မြင်းမ်းမသိဟိုကဟိုအညာမြင်းမ်းမသိဘယ်မြင်းကိုစီးရမြင်းအထီးမြင်းအမှမမသိစီးရတော့စီးနေနိုင်မြင်းတော့ခင်ဗျားတို့နိုင်မြင်းလို့ပြောနေတာပဲ
เนาะအဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့ယနေ့တော်လိုင်းနှောက်နှောက်နှင်းနေတဲ့ပြဿနာအဓိက CRP ကြောက်ပဲဆိုတော့ NGO ကိုဖောက်ထုတ်တယ်လို့မင်းတို့ကဟိုလူကိုပြောတယ်လို့2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးပေါက်ခဲ့တဲ့မင်းအောင်လိုင်ကို2008ဖွဲ့စည်းပုံအခြေခံမူအရပြန်တိုက်နေတဲ့ဟိုကဒါကနိုင်ငံရေးအရမယိုးသားတာ2008ဖွဲ့စည်းပုံအခြေခံဥပဒေကငါတို့ကနိုင်ငံတော်ကိုယ်စားလှယ်လေဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီနိုင်ငံလွှတ်တော်ကိုယ်စားလှယ်တွေရဲ့ပုံစံနဲ့တူအောင်လုပ်ဖို့တော့လိုတယ်။1999နော်မေတ္တာရညီလာခံနောက်ဆုံးညီလာခံမှာကျင်းပခဲ့တဲ့ Federal Move ကိုပြန်ကြည့်ပြီးတော့ပြည်သူလူထုကိုချပြဖို့လိုတယ်။အဲ့ဒါကိုသိရင်တော့ကျွန်တော်တို့အဆင်ပြေမှာပေါ့။နော်အဲ့တော့ရိုးသားဖြတ်တန်းကြပါနိုင်ငံရေးကိုဘယ်ကြိုးစည်းပွားမှမကြည့်ပါနဲ့။ကျွန်တော်တို့အာဏာရလို့ဘာလို့လုပ်ရမှာလဲ။အာဏာရဲ့အငွေအသက်ကိုသိသွားလို့ကျွန်တော်တို့အခုမျိုးလိုလုပ်ချင်တာ။အဲ့တော့တချို့သောအချက်လက်တွေကိုကျွန်တော်မပြောဘူး။တချို့သောပုံကိုရေးကိုကျွန်တော်မတိုက်ခိုက်ဘူး။ကျွန်တော်ဒီတက်တဲ့ပြောမှာဖြစ်တဲ့အတွက်အနာရှိတဲ့လူဆက်နော်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုကင်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေကြီးပဲတွားပြီးတော့ပြည်သူလူထုဘက်မှာစေတနာမရှိတိုင်းရင်းသားတွေဘက်မှာစေတနာမရှိလူမျိုးစုတွေဘက်မှာပြဿနာရှာအင်အားနဲ့တဲ့ဖွဲ့စည်းလို့နှစ်ကုန်မယ်ဆိုရင်တော့ခင်ဗျားတို့ကဂျပန်နဲ့ဆိုရမယ်နော်ဂျပန်နဲ့ဆိုရမယ်2008ခြေဦးကမပြတ်ဘူးခင်ဗျားလည်းဟိုနောက်ပြီးမှမစင်ကြလာခဲ့ခင်ဗျားတို့တရားရှင်းပြမယ်နော်2008ဖွဲ့စည်းပုံအခြေခံဥပဒေကြီးပြတ်ပြီဆိုရင် CRP ဆိုတာမရှိတော့ဘူးနော်2008ဖွဲ့စည်းပုံအခြေခံဥပဒေမရှိတော့ဘူးဆိုရင် CRP ဆိုတာလည်းတရားမဝင်တော့ဘူး NLD ပါတီဆိုတာလည်းရှိတော့မယ်နော်2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုမရှိတော့ဘူးဆိုလို့ရှိရင်မင်းအောင်လည်းအုပ်ချုပ်လို့မရဘူးကျွန်တော်တို့စစ်အုပ်စုကအုပ်ချုပ်ခဲ့တာ1993ခုနှစ်နိုင်ငံတော်ပြဋ္ဌာန်းချက်ဥပဒေဆိုတာရှိတယ်ပြန်လေ့လာနော်နိုင်ငံတော်ရဲ့ပြဋ္ဌာန်းချက်ဥပဒေဆိုတာရှိတယ်ပြန်လေ့လာနော်နိုင်ငံတော်ငြိမ်းချမ်းပြည်ပမှုတိဆောက်ရေးအဖွဲ့ရဲ့ဥပဒေတွေထုတ်ပြန်ခဲ့တယ်နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးဆိုတာနာအဖလက်ထက်ကလည်းအဲ့ဒီအမိန့်တွေထုတ်ပြန်ခဲ့တယ်ဥပဒေရအာဏာတရားမှုဘုံချုပ်မှုပုံဘုံချုပ်မှုတန်းရွှေဆိုပြီးတော့လက်မှတ်တွေထိုးတာရှိတယ်မှတ်တမ်းတွေပြန်ချကျွန်တော်ပို့ပေးမယ်ပါစံနဲ့အုပ်ချုပ်ခဲ့တာမဟုတ်ဘူးမတရားအာဏာလုခဲ့တာမဟုတ်ဘူးအာဏာလုတယ်မတရားလုပ်တယ်ဒါပေမဲ့ဥပဒေလက်တလုံးကျလုပ်ပြီးတော့တန်းရွှေလိမ်သွားတာအဲ့တော့မဖြစ်မနေ90အမှတ်တွေနဲ့နိုင်ငံတကာပြောလာတဲ့အခါကျတော့2008ဖွဲ့စည်းပုံအခြေခံဥပဒေဆွဲပေးပါမယ်ဆိုပြီးတော့ဖြစ်သွားတာเนาะအဲ့တော့ဒီစစ်အုပ်စုကလူထုကိုဘယ်လိုလိမ်ရမလဲပြည်သူကိုဘယ်လိုနှိပ်ကွပ်ရမလဲတိုင်းရင်းသားတွေကိုဘယ်လိုနှိပ်စက်ရမလဲဆိုတာသိတယ် NCA စာချုပ်ကတကယ်လေ့လာကြည့်အရန်ကောင်းတာ NCA စာချုပ်အမူအတိုင်း NCA လိုက်လာတဲ့အတိုင်းတွားရင် NCA ကလုံအောင်အသက်ဝင်တဲ့ဟာကြီး NCA ကိုစပြီးချိုးပေါက်ခဲ့တာလေဒီစစ်အုပ်စုပဲ NCA ကိုစပြီးတော့နှီးပေးလမ်းပြလို့လာတဲ့ဒီစစ်အုပ်စုပဲနော် NCO စောက်ခုမဆိုင်ခဲ့တာလေဒီစစ်အုပ်စုပဲဒါနဲ့ NCA ထိုးတိုင်းကမကောင်းဘူးလားမေးတော့တိုင်းရင်းသားတွေကကောင်းလို့လိုက်ထိုးတာပေါ့တိုင်းရင်းသားတွေကောင်းလို့ကြိုက်တာပေါ့ဒါနဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကြီးနဲ့အုပ်မိုးထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကသွားထားတဲ့နော် NCA ဖြစ်ပေမဲ့ NCA ကိုဒါတကယ်လုတ်ခဲ့ရင်တိုင်းရင်းသားတွေကလည်းဒီမခက်ခဲ့ဘူးအဲ့တော့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့လည်း NCO လည်းချိုးဖောက်တော့တိုင်းရင်းသားတွေကအကုန်ဒုက္ခရောက်တာအဲ့တော့တိုင်းရင်းသားတွေလိုချင်တဲ့အခြေအနေကယနေ့အတော်လိုင်းကာလဖြစ်တယ်အဲ့တော့ကျွန်တော်တို့တိုင်းရင်းသားတွေရဲ့အရေးကိုမစင်စားပေးဘူးဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရေးကရင်သေးစရာတွေထပ်ဖြစ်အောင်ပါသူတို့ပြောသလိုတက်နှစ်ဆိုလည်းဟုတ်ရောမို့နော်ဆယ်နှစ်လောက်လည်းကြာရင်လည်းကြာပါနော်အဲ့တော့ကျွန်တော်တို့စဉ်းစားမှာကမင်းအောင်လိုင်အလုံးကိုကျွန်တော်တို့စဉ်းစားတယ်မင်းအောင်လိုင်အလုံးမှာဖြစ်ခဲ့တဲ့ဖြစ်ပျက်လာမဲ့အကျိုးဆက်တွေကိုကျွန်တော်တို့ဘလို့ထိမ့်သိမ့်ဘလို့ကာကွယ်ပြီးတော့ဘလို့ဆောင်ရွက်ထားရမလဲဘလို့ကြိုပြင်ထားရမလဲဆိုတာပဲကျွန်တော်တို့စဉ်းစားတယ်အဲ့တော့မင်းအောင်လိုင်နိုင်ငံရေးရစ조사လာခဲ့ရင်လဲကျွန်တော်တို့ဘက်ကဘလို့နီးနဲ့ပြန်ပြီးတုတ်ပြန်ရမလဲဘလို့ချင်းကက်ရမလဲဆိုတာကျွန်တော်တို့ကတွေးထားပြီးသားကျွန်တော်တို့ကဗဇက်ထဲမှာရှိတဲ့အတိုင်းပေါက်ပန်း40စကားတွေပြောနေတာမဟုတ်ဘူးကြိုဖြစ်လာမဲ့အလားအလာတွေကိုကြိုတွတ်ထားပြီးကျွန်တော်တို့စဉ်းစားလာတာနော်အဲ့တော့ CRPH နေနဲ့လဲပြပြတတာဆုံးဖြတ်ပါတော့လောက်ကြပါတော့နော်ဆွေးနွေးကြပါတော့ဆွေးနွေးမှုကိုလဲနည်းနည်းဆက်ဆံလေးနဲ့အကောင့်တွေပေါ်ကြပါတော့ကျွန်တော်တို့ပြည်သူလူထုတွေလည်းပန်းနေပါပြီ။เนาะအဲ့တော့စေအုပ်စုအောက်မှာရှိနေတဲ့နေရာယူပြီးတော့နေရာရဖို့အတွက်လုပ်နေတဲ့စစ်သားတွေလည်းငါတို့မှမိသားစုတွေရှိသေးတယ်။ငါတို့ရဲ့အနာကတရားကလှပဖို့လိုတယ်။ငါတို့ဘဝတွေကသတိခွင့်မှာပတ်လက်မမျောချင်ဘူးဆိုလို့ရှိရင်ပြည်သူလူထုနဲ့အများဆုံးပူးပေါင်းပါ။ခင်ဗျားတို့စစ်ကောင်းဆောင်တွေကောင်းစားရေးအတွက်ခင်ဗျားတို့အသက်ပေးနေရတဲ့ဘဝတွေကိုခင်ဗျားတို့ကိုချင်းစားပါ။ခင်ဗျားတို့ရဲ့ကြောက်စိတ်တွေကိုဖယ်ရှားနိုင်မှာဖယ်ရှားပါ။ခင်ဗျားတို့ဆက်သွယ်လာဖို့ခင်ဗျားတို့ဆက်လက်ပြီးတော့တော်လိုင်းမှာပူးပေါင်းဆောင်ရွက်ဖို့ဆိုလို့ရှိရင်ခင်ဗျားတို့ရဲ့ခက်ခဲနေတဲ့ပြဿနာတွေခင်ဗျားတို့ဖြစ်ပြနေတဲ့အခြေအနေတွေကိုကျွန်တော်တို့ရှိဖို့တိုက်ရိုက်တော်လကောင်းတွဲဝိုင်းနေတော်လကောင်းဆက်တွေပါဆောင်ရွက်ပါအဲကျွန်တော်တို့တက်နိုင်ဆုံးပူးပေါင်းဆောင်ရွက်ပေးပါမယ်နော်ဆောင်ရွက်လို့ခင်ဗျားတို့လက်ထဲမှာကင်သားတဲ့တနတ်တွေရှိပြီးတော့ခင်ဗျားတို့နွားတွေလိုဝတ်တွေလိုတင်းတက်ခံရတဲ့တလိဆန်မျိုးတွေတော့မဖြစ်ပါသေးနဲ့ခင်ဗျားတို့မှာအနာဂတ်တရားတွေရှိပါတယ်နော်ခင်ဗျားတို့မှာကိုချင်းစာစိတ်တွေရှိမယ်ဆိုရင်ပြည်သူလူထုနဲ့အမြဲတမ်းပူးပေါင်းပါအဲ့တော့မုံမြို့မှာရှိတဲ့နော်စစ်တပ်ကကာကွယ်လိုက်လို့ဆိုပြီးတော့ဒေဝုန်ီလျှက်စစ်မီနဲ့တဲလို့ရတဲ့ဒေဝုန်ီပေးတယ်နော်အဲ့တော့အတွေးခေါ်တွေကစဉ်းစားကြည့်ရေတရားလူလူဖေးတယ်လူလူလုပ်တဲ့ကောင်းလေခင်ဗျားတို့ဘုံမှာစေတနာရှိလုံးလို့ခင်ဗျားတို့ထောက်ပါနာမဟုတ်ဘူးမိမရှိတဲ့နေရာမှာလျှက်စစ်မိနဲ့တဲမဲ့ဒဲဝူအနီပေးတယ်ဆိုတဲ့ဟိုကခင်ဗျားတို့ရဲ့ခေါင်းဆောင်တွေခင်ဗျားတို့အုပ်ချုပ်နေတဲ့ကောင်တွေဘလောက်ထိညံရင်ညံသွေးမြင့်လဲဆိုတာခင်ဗျားတို့စဉ်းစားဖို့လိုတယ်နော်တက်မတော်သားအဒီအနေနဲ့တော်လကောင်နော်ဒီဆော့လဆာကဆာရဲ့လက်အောက်မှာရှိနေတဲ့နော်ပြည်သူဝန်ထမ်းတွေတော်လကောင်ခင်ဗျားတို့ပြည်သူဝန်ထမ်းစစ်စစ်အမှန်တကယ်ဖြစ်ချင်နေဆိုလို့ရှိရင်ခင်ဗျားတို့တွေနော်ဂျက်တန်ရက်ဖို့လိုတယ်နော်ခင်ဗျားတို့တွေသူ့ရဲ့ဒီချိန်မှာစီဒီအမ်ဝင်လို့ငါတို့ကဘာဖြစ်မှလဲလို့မမေးနဲ့ကျွန်တော်တို့ရဲ့အနာဂတ်တရားကမကြခင်မြင်ရတော့မယ်အဲ့တော့အဓိကအဖြစ်တိုင်းသားဒေသတွေမှာရှိနေတဲ့နော်ဘယ်ဒီသားမှာဖြစ်ဖြစ်တိုင်းသားဒေသတွေမှာရှိနေတဲ့အဲစစ်ကောင်စီရဲ့နော်လက်ဝေကံဖြစ်နေတဲ့ဝန်ထမ်းတွေခင်ဗျားတို့အများဆုံးပြည်သူလူထုနဲ့ပူးပေါင်းမှာတိုင်းသားတွေနဲ့အများဆုံးပူးပေါင်းမှာနော်လက်နက်ကင်ပြီးတော့မင်းအောင်လိုင်ရဲ့အမိတ်ကိုဆက်လက်နာခံနေမယ်ဆိုရင်တော့ခင်ဗျားတို့မင်းအောင်လိုင်ကမသေးဘူးမင်းအောင်လိုင်ထွက်ပြေးသွားမှာခင်ဗျားတို့မိသားစုတွေခင်ဗျားတို့ရဲ့ဘဝတွေခင်ဗျားတို့ရဲ့အခြေအနေတွေကိုအကုန်လုံးခြံသွားမှာနော်အဲ့တော့ဆောတော့ခင်ဗျားတို့ဒီဒေဝုနှိပ်ပေးတဲ့ကိစ္စမှာလည်းနော်ဟိုကိုတိုက်လိုက်တဲ့ဟိုကိုတိုက်လိုက်တဲ့
စစ်သားတွေကိုတဲ့ခုခံတွန်းလှန်နိုင်လို့ရွရွချွန်ချွန်တိုက်ပွဲဝင်နိုင်လို့ဆိုပြီးတော့မိမိရှိတဲ့နေရာမှာဒေဝပေးတဲ့ကွာခမားတို့ကမျောစင်းသားပေါ့အဲ့တော့ခမားတို့ကိုကိုကူမှမသနာဘူးဆိုရင်ကိုဘွားကူမှနားမလည်ဘူးဆိုရင်နော်ခမားတို့ပြည်သူလူထုကတန်ခတ်လိုက်မယ်တော်လန်ရဲခမားတို့တစ္ဆာဆူလိုက်မယ်ဒါကျွန်တော်တက်တယ်ပြောတယ်နှစ်ဖက်လုံးပြောမယ်အဲ့တော့အားလုံးပဲကျေးဇူးတင်တယ်အဲကျွန်တော်တို့အန်ယူဂျီကိုပဲတောက်လျှောက်ဖောင်းထုတ်နေရင်ပြဿနာရှိနိုင်တယ်ဆိုလို့ပြောလို့ကျွန်တော်တို့အန်ယူဂျီကိုဖောင်းထုတ်တာမဟုတ်ဘူးNUG ဆိုတာ CRP ကမွေးစားရတဲ့ตาလေးမဟုတ်လို့ပြောတာเนาะ CRP ကမွေးစားရတဲ့ตาလေးမဟုတ်လို့ပြောတာအဲ့တော့နိုင်ငံတစ်ခုမှာဥပဒေမရှိမှလည်းတော့ဘာမှလုပ်လို့မရဘူးအိမ်တစ်ခုမှာအိမ်တောင်စုစီးရင်ရှိမှာအိမ်တောင်စုစီးရင်ရှိပေမဲ့လည်းအဲ့အိမ်တောင်မှာအဲ့ဒီအိမ်မှာရှိနေတဲ့လူအားလုံးကအိမ်တောင်စုစီးရင်ထဲမှာပါမှရေပေးမီပေးလေပေးပရိဒဘယ်သူကလာလူလာလူအိမ်တောင်စုစီးရင်ဆရာအတိုင်းပဲလုံမှာဖြစ်တဲ့အတွက်အားလုံးကအိမ်တောင်စုစီးရင်ထဲကိုဝင်ကျင်ကြတာအဲ့တော့အားလုံးကျေးဇူးတင်တယ်ဟိုအောက်ကဟိုဆောလာပြောနေတဲ့ဟိုလူကဘာမှ NUG ရဲ့ဆက်ဆက်မှုထောက်ပြပါတော့ဘာမှဥပဒေနဲ့ပတ်သက်ပြီးတော့ဒီဖယ်လေချာတာကိုသွားမဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောအများကြီးဖြစ်သွားရင်အဆင်ပြေတော့တိတ်တော့အဲ့ချိန်မှာကျွန်တော်လည်းအဲ့ချိန်နေပြီနော်အဲ့တော့ဘာမှအကဆောလာပြောလို့ပေါ့အမေရိကန်ကနေပြီးတော့အောက်လို့တော့ကနေတီကျူပေးပြီးတော့ထက်လို့တော့တီကျူပေးရင်ဆောလာပြောလို့ပတ်စံနေရတယ်အဲ့တော့အဲ့ဒီဘာမှအကိုပြင်လိုက်တဲ့အချိန်ဒီမှာအဲ့ဒီပတ်စံတွေကိုအလွဲသုံးစားလုပ်ခဲ့ရင်တရားစွဲလို့ရတယ်အဲ့တော်လန်ရေးကိုခေါင်းစဉ်ပြပြီးတော့မဟုတ်မတရားလုပ်လို့ရှိရင်အကျိုးဆက်တွေဖြစ်လာနိုင်တယ်တော်လန်ရေးကိုအလွဲသုံးစားလုပ်လို့ရှိရင်မြေသူကိုမဆိုတရားစွဲလို့ရတယ်ဆိုတဲ့ဥပဒေပါတယ်ရှင်းပြမ်းသိနော်Thank you.